သူကဒီဂျိုးနဲ့ဓာတ်ကိုထိန်းချုပ်တာလားဒါပေမဲ့ဂျိုးကဒီလောက်ပပလေးကိုဘယ်လိုလုပ်ဓာတ်ကိုဥတီချက်ပြောင်းအောင်လုပ်နိုင်ရလဲအဟိုးစရာကောင်းတဲ့ဂျိုးမြင်ကြောင်းထည့်ရမစင်းစားနိုင်မိမှာပဲချင်းမှုတမဟုတ်ချင်းခြေကုံတုပ်ရပြေးရပြန်ပါလေအဲ့ဒီတခဏမှပဲဓာတ်ရှိကသူ့ကိုကြော်ဖြတ်သွားပြီးတော့သစ်ပင်ကြီးတပင်ရဲ့ပင်စီမှာဒုက္ခနဲ့ခဏနဲ့စိုက်ဝင်သွားပါလေဓာတ်ရှိကလည်းအသက်ရှိတဲ့ကဲ့သို့သစ်ပင်ရဲ့ပင်စီမှာလှုပ်ခါရမ်းနေတော့လေသူ့ဘာသာပြန်ဆွဲနှုတ်နိုင်ခြင်းမရှိပါဘူးမကြမီမှာပဲမိန်းကလေးကလည်းပြန်ဝဲရောက်ရှိလာပြီးတော့ဓာရုပ်ကိုခံ၍စိတ်ကတိကအောင်နဲ့ဆွဲနှုတ်လိုက်ပါလေငါရဲ့ကြားဖြူချီကခန္ဓာကိုယ်အစိပ်ပိုင်းတစ်ခုကိုဆန့်ထွက်ပြီးတော့ဓာရှိကိုမထိန်ချုံနိုင်သေးဘူးညီမလေးချင်းညီမလေးအနေနဲ့ချီစွမ်းအင်ကိုကျိုးမြင်ဖွဲ့ပြီးဓာရှိနဲ့ထိန်ချုပ်တိုက်ခိုက်တဲ့နောက်ကိုအတော်လေးချီကျူးကိုကောင်းနေပါပြီအဲ့ဒီမိန်းကလေးနဲ့အတူမြစ်ပြင်ထမ်းမှပြေးလွှားလိုက်ခဲ့တဲ့ကောင်လေးကလည်းသူ့ရဲ့ဘေးကိုရောက်ရှိလာပြီးတော့နူးညံ့တဲ့အပြောင်းတစ်ခုပြောင်းလိုက်ပါလေညီမလေးကအတွေ့အကြုံလုံနေတာပါကြင်ကြံမှုပိုင်းမှာလုံနေတာမဟုတ်ဘူးဒါကြောင့်မေဆရာတွေကငါတို့ကိုမဟာမြိုင်မြို့ပြက်စီအတွေ့အကြုံရအောင်လေ့ကျင့်မှုခေါ်လာခဲ့တာမဟုတ်လားရင်တော့ငါတို့သိတာကကျင့်စဉ်နေခြင်းမို့ပဲအဲ့ဒါကြောင့်လက်တွေတိုက်ပွဲအတွေ့အကြုံနေနေတာဒီကောင်လေးဟာငါတို့အတွက်လက်တွေတိုက်ပွဲဆင်နွှဲဖို့အခွင့်ကောင်းမယ်မကြခင်မှာညီမလေးရဲ့ဓာတ်ကိုချီဆွမ်းအင်းနဲ့နိုင်နေထိန်ချုပ်လာနိုင်ပါလိမ့်မယ်အခြားကောင်လေး၃ယောက်ကလည်းသူတို့၂ယောက်ကိုမိလာပါတယ်တယောက်ကလည်းပြုံးကပြောလိုက်ပါတယ်ဒီမိစ္ဆာကောင်လေးကတမင်ပြောင်းထားတာတမင်တွေကတိတ်ကိုပေါ်ပါတွက်လိုက်လို့ဂိုင်းတူမမရဲ့ဓာတ်ပြန်ကိုဒီလောက်ရှောင်သွားနိုင်တာပါမိန်းကလေးချင်းကလည်းစိတ်အားပြန်လေတက်ကြွလာပြီးတော့ဓာတ်ပြန်ကိုဆက်လက်ထိန်ချုပ်၍ချင်းမှုကိုထိုးဆိုင်လိုက်ပါတယ်သူကလည်းချစ်စပွဲကောင်းအောင်လို့ရေမောနေလိုက်ပါတယ်အခုကြွေမတိုက်သေးနဲ့အောင်နော်ဒီမိစ္ဆာကောင်လေးကိုညီမလေးဓာတ်ပြန်ထိန်ချုပ်တာလေ့ကျင့်ဖို့ချန်ထားပြီအခုကြွေကတော့သူနဲ့အတူတူမျက်လည်မှာပြေးလိုက်ခဲ့တဲ့ကောင်လေးဖြစ်ပါတယ်အဲ့ဒီကောင်လေးကလည်းကောင်းငိမ့်လိုက်ပါတယ်ဒါကြောင့်ဂိုင်းတူညီလေးတို့ညီမလေးချင်းရဲ့ဓာတ်စွမ်းရည်ကိုပညာယူကြရအောင်ချင်းမူကတော့နောက်မှကန့်လိုက်တာဓာတ်ရှိကိုရှောင်းတိန်ရင်နဲ့သူ့ရဲ့ရင်ထဲမှာတော့မိကိုများတဝဲလေလေတက်လာပါတယ်ဓာတ်ရှိကိုချီစွမ်းအင်းနဲ့ထိန်းချုပ်တော့ဒီကောင်မလေးလက်ထက်ကကျိုးမြင်ကတကယ်ကျိုးမဟုတ်ပဲသူ့ရဲ့ချီစွမ်းအင်းလားချီစွမ်းအင်းကိုဓာတ်ရှိတစ်ချောင်းထိန်းချုပ်ခိုင်းစေနိုင်တဲ့အထိအသုံးပြုလို့ရတာလားငါလည်းအေးလို့လုံနိုင်လို့ရမလားမသိဘူးသူကလည်းဝက်ကုတ်ဓာတ်တိုင်းတင်စဉ်အခါကသာသက်သမားကသူ့ရဲ့လက်မြောင်းကိုအသုံးပြုပြီးဓာတ်ကရန်တင်ပြောင်းပေးခဲ့ပါတယ်ချီစွမ်းအင်းနဲ့ထိန်းချုပ်အသုံးပြုနေတင်ပေးခဲ့ခြင်းမရှိပါဘူးအဲ့ဒီအတွက်ဒီအချင်းရောင်နဲ့ပတ်သက်ပြီးတော့နှက်ကန်းတလုံးမြောက်မသိဖြစ်နေရပါတယ်အဲ့ဒီကောင်မလေးကလည်းချီစွမ်းရဲ့အသုံးပြု၍ဓာတ်ရှိထိန်းချုပ်ခိုင်းစေနေတာကိုမြင်ရတဲ့အခါမှာတော့ချင်းမှုရဲ့ကောင်းနေမှာအကြံရသွားပါတယ်ချီစွမ်းအင်ကိုအသုံးပြုပြီးဓာတ်ရှိကိုထိန်းချုပ်နိုင်ရင်တော့အခြားအရာများနေလေသူ့ရဲ့ချီစွမ်းအင်နဲ့ထိန်းချုပ်နိုင်ပြီမဟုတ်လားဒါပေမဲ့လည်းအဲ့ဒီမိကုံကိုဆက်စင်းစားနေခြင်းမရှိပါဘူးအမချင်းဆိုတဲ့ကောင်မလေးကလည်းသူ့ရဲ့ဓာတ်ကိုဆက်လက်ထိန်းချုပ်ပြီးသူ့ရဲ့နောက်မှလိုက်လာနေပါတယ်အဲ့ဒါပြင်ဖော်ပွားစစ်ကလည်းတမင်ပြောင်းထားသဖြင့်သူ့ရဲ့ခြေလက်များကစိတ်ထင်တိုင်းလှုပ်ရှားမရပါဘူးသူ့ရဲ့ကိုယ်ထဲမှာကြီးစွမ်းအိမ်များပြီးငြိမ်သက်နေပြီးတော့ရခင်ကဲ့သို့တုတ်ပြန်ခြင်းမရှိပါဘူးဒါကလည်းအနောက်စီမှာထိုးဆိုင်လာပြီးတော့ချင်းမူရဲ့ကြောရုပ်ကိုရှက်တီသွားပါတယ်သူ့ရဲ့ကြောရုပ်တစ်လျှောက်စိတ်သက်သွားပြီးတော့ဆက်ပြင်းပြင်းနာကျင်မှုကိုရလိုက်ပါတယ်အမချင်းကလည်းသူ့ရဲ့နောက်ကျောကိုတန်းရရအောင်လှုပ်သွားနိုင်ပြီးပန်းသိလိုက်ရပါတယ်ဆိုရင်တမင်တကောင်ကမြန်လာမှန်ပြီမဲ့ဝိညာဉ်ခန္ဓာကိုယ်နဲ့လူတွေထက်တော့နှေးသေးတယ်ငါလေးထပ်ပြီးတော့တန်းရရရင်တမင်ဘဝနဲ့လွတ်ဖို့ခက်သွားလိမ့်မယ်အဲ့ဒီအတွေ့ဆုံးလင်းဆုံးချင်းပြီးသူ့ရဲ့ပါဇက်ကရုတ်တရက်ဆောက်၍နှစ်ချမ်းကွဲလာကြောင်းခံစားလိုက်မိပါတယ်ဒါပေမဲ့လည်းတကယ်တမ်းမှာတော့သူ့ရဲ့ပါဇက်ကနှစ်ချမ်းကွဲလာခြင်းမဟုတ်ဘဲနဲ့သူ့ရဲ့တမင်အရေးကွန်ကသူ့ရဲ့ပါဇက်မှာစတင်၍ခွာထွက်လာခြင်းဖြစ်ပါတယ်အဘွားစစ်ကလည်းမြင်မြန်ပြီးရန်အလောတကြီးပြောခဲ့တဲ့အချိန်ကိုချင်းမူကလည်းရုပ်ကြည့်အမှတ်ရလိုက်ပါတယ်အဲ့ဒီအချိန်တုန်းကသူ့ရဲ့မျက်ကုံးနှစ်ခုချောင်းမှာအက်ကိုအဘွားစစ်ကလည်းတိတ်ဆိတ်နှုတ်ပြခဲ့ပါတယ်ထိုဒီကသူ့ရဲ့ကောင်းကင်ဝိညာဉ်မှာစိုက်ဝင်နေတဲ့အချောင်းပင်ဖြစ်ပါတယ်ညောင်မကြလိုက်ပဲနဲ့သူ့ရဲ့ကောင်းမှာတမင်အရေးကုန်ကွာထွက်လာပါတယ်ဒါရှိကလည်းလေတုကိုတိုးခွဲပြီးတော့ချင်းမူရဲ့အသက်ကိုနှုတ်ယူရန်ခုတ်ပိုင်းလာပါတယ်ချင်းမူတကူလုံးမှာရှိတဲ့အင်အားများအကုန်စူးစီး၍တမင်အရေးကုန်မှလွတ်အောင်အရှိကိုခုန်ထွက်လိုက်ပါတယ်အတော်ဝေးဝေးကိုလိမ့်ထွက်သွားပြီးမှမတ်တက်ထား၍ဆက်ပြေးလိုက်ပါတယ်သူရဲ့နောက်မှာတော့အမချင်းရဲ့ထိန်းချုပ်တဲ့ဓာရှိကတမင်အရေးကုန်ကိုအစိတ်စိတ်အမမဖြစ်အောင်ခုတ်ပိုင်းပစ်ပါတယ်အဲ့ဒီဓာရှိရဲ့လှုပ်ရှားမှုကပွင့်ချက်ကြွေများကဲ့သို့ပေါ်ပါပြီးတော့လျှက်စီးတကယ်သို့လင်းမြန်လာပါတယ်
ချေမူနောက်ကိုလိုက်ပြီးတော့တိုက်ခိုက်တပ်ဖြတ်ခြင်းကသူ့ရဲ့ဓာပြန်စွမ်းရည်ကိုအကြီးအကျယ်တိုးတက်လာစေခဲ့ဟန်ရှိပါတယ်။တမင်ရေကုန်းမှလွတ်အောင်ထွက်ရခြင်းကြောင့်ချေမူတယောက်တက္ကနာမြောက်နှောင့်နှေးသွားသဖြင့်တစ်ပြင်းထိပ်ပြောင်းမှပန်းလိုက်လာတော့ကောင်းလေးတယောက်ကလည်းသူ့ရဲ့ရှေ့ကိုခုန်ဆင်းပြီးတော့ပြေးလန်းကိုပိတ်ဆို့တောက်စီလိုက်ပါတယ်။သူတို့နှစ်ယောက်ကလည်းတယောက်နဲ့တယောက်ဆဲကြိုက်တော့ကွာဝေးမှတာရှိပါတယ်။အကွာဝေးနေဆိုလျင်ပင်မျက်စိတမိတ်အတွင်း၌ထိတ်တိုက်ဝင်တိုးမိပါတော့မယ်။ချေမူရဲ့လမ်းကြောင်းပြောင်းရင်အချိန်မရတော့ပါ။တို့ဖြစ်ရာစဉ်းစားတွေးတောခြင်းမရှိဘဲနဲ့မတိစိတ်နဲ့ထော်ကျိုးသူ့ကိုတင်ပေးထားတဲ့ခြေလမ်းခွက်ကိုအလင်းစလို့သုံးပြလိုက်ပါတယ်။ချေမူကအလေးလေးအပြိုပြုံနဲ့အရှိကိုဟတ်တို့လဲကျသွားတဲ့ပုံကိုပေါ်ကမြေပြင်ပေါ်ကိုလက်ထောက်ကျသွားပါတယ်။သူရဲ့ခြေထောက်များကလေထဲမှာရှိနေပြီးတော့ခန္ဓာကိုယ်တစ်ခုလုံးကလည်းတပတ်ပြီးတပတ်လှည့်ကလေးဝေးတစ်ခုကဲ့သို့အရှိန်အဟုန်မြင့်လိုက်ပါတယ်။အိမ်နောက်မှာတော့သူရဲ့ရှေ့မှာကောင်းလေးထံမှုတဝီဝီလဲနေတဲ့ခြေစလုံးပမာတိုးဝင်သွားပါတော့တယ်။ချေမူတဲ့အသက်ငယ်ဟန်ရှိတဲ့ကောင်းလေးကလည်းလောင်ပြုံးပြုံးလိုက်ပါတယ်။သူရဲ့လက်နှစ်ဖက်နဲ့ကောက်ွယ်ရဲ့ပြင်းမြောက်လိုက်ပါတယ်။လက်နှစ်ဖက်စလုံးအစိမ်းပုတ်ရောင်လင်းလက်လာပြီးတော့နှကောင်းအခြေကုန်များဖုံးအုပ်သွားပါတယ်။နှကောင်းစိမ့်လက်အဲ့ကောင်လေးကလည်းမန်သွင်းအော်ဟစ်လိုက်ပါတယ်။အဲ့ဒီတခဏမှာတော့ချေမူရဲ့ခြေထောက်များကအဲ့ဒီကောင်လေးရဲ့လက်များနဲ့တိုက်မိသွားပါတယ်။တက်တူချင်းချီးကျွေးတဲ့တင်းငင်နဲ့အတန်နှစ်ချက်ထွက်ပေါ်လာပြီးတော့အဲ့ဒီကောင်လေးရဲ့မျက်နှာပေါ်မှာအပြုံးပြောက်ွယ်ကရှုံးမဲ့နီးသွား၍ဟန်ချက်ပြတ်သွားပါတယ်။ချေမူရဲ့ပြင်းထန်တဲ့အင်အားကြောင့်သူကလေးနောက်ဆုတ်လိုက်ရပါတယ်။အဲ့ဒီကောင်လေးရဲ့အင်ကြီးလက်အိုများကအပိုင်ပိုင်အဆဆဆုပ်ပြေးပြီးတော့အင်ကြီးစားများကစက်ကူလေးပြများကဲသို့တက်ပြက်ပြက်ဝဲလင်သွားပြီးလက်မောင်းနှစ်ဖက်ပေါ်မှာနဂါလက်ကလည်းနဂါလက်ပုံအမှတ်သားများကလည်းပေါ်လာပါတော့တယ်။အဲ့ဒီနဂါများကသူ့ရဲ့လက်မှာအသက်ဝင်စွာရစ်ပတ်ပြီးတော့အကြီးကိုများမှလည်းအဲ့ဒီလက်ကထွက်ပေါ်လာခြင်းဖြစ်ပါတယ်။ဒါပေမဲ့လည်းချင်းမူရဲ့ခြေထောက်များနဲ့ထိတ်တိုက်တွေ့ပြီးတဲ့အပြီးမှာတော့သူ့ရဲ့လက်နှစ်ဖက်စလုံးနှီးရဲရောင်ကိုင်းသွားပါတယ်။မေးခြေထောက်မှာတန်တုံးတွေဝက်ပြီးတော့ဝစ်ထားတာလား။အဲဒီကောင်လေးကလည်းအံ့ဩသောသာထွက်သွားပြီးတော့အော်ဟစ်လိုက်ပါတယ်။သူ့ရဲ့လက်နှစ်ဖက်စလုံးကနာကျင်မှုနဲ့တဆက်ဆက်တုန်ခါနေပါတယ်။အဲဒီနောက်မှာတော့သူ့ရဲ့အကြီးကချင်းမူရဲ့ခြေထောက်ပေါ်ကိုကြာရောက်သွားပါတယ်။ဖနက်ကိုတော့မှတန်နဲ့လှုပ်ထားတာပဲ။ချေမူကလည်းမြေပေါ်ကိုခြေထောက်နဲ့ပြန်ကျပြီးတော့တုတ်ချေတင်ထွက်ပြေးပါတော့တယ်။ကောင်းလေးရဲ့စကားကလည်းသူ့ရဲ့ခြေထောက်မှာတန်တုံများဝစ်စင်ထားစေရှိသေးကြောင်းသတိပေးလိုက်တယ်လို့ဖြစ်သွားပါတယ်။ချေမူခြေတိုင်းခွဲများစတင်ကြတဲ့ကထော်ကျိုးကသူ့ရဲ့ခြေတလုံးမှာတန်တုံများဝဲခိုင်းကမိသည့်အခါမှချုပ်မပြေးရန်တတိတောင်းခဲ့ပါတယ်။ထော်ကျိုးကလည်းချေမူရဲ့တိုးတက်မှုကိုစောင့်ကြည့်နေပြီးတော့သူ့ရဲ့ခဲထောက်ကိုကြန့်ခိုင်တောင်းနှင်းကဖွန်အားတွန်းမြန်လာတိုင်းအလေးချိန်တိုး၍ဝစ်စေခဲ့ပါတယ်။အဲတော့အပြင်ဘဘဲစီအောင်ရွှေအော့ကိုချေမူအတွက်တန်ဖက်နဲ့တရက်ပေါင်းသုံးလုံးစေပြီးတော့အလေးချိန်ထပ်တိုးဝစ်စင်စေခဲ့ပါတယ်။အဲဒီခုံထူတန်ဖက်နဲ့တရံက10ပေါင်းလေးပြီးတော့ခြေထောက်တစ်ဖက်တစ်ချက်ရှိတန်တုံများကလည်းပေါင်း20စီလေးလာပါတယ်။စုစုပေါင်း90အလေးချိန်ကိုချေမူခြေထောက်မှာဝစ်စင်ထားရပါတယ်။ထော်ကျိုးကလည်းချေမူကိုအဲဒီတန်လုံးများနဲ့ဖက်နဲ့ရဲ့အလေးချိန်ကိုမကန်စားရတော့တဲ့အထိလေးချိန်ခိုင်းပါတယ်။အဲဒီလိုမျိုးအသားကျသွားတဲ့အချိန်မှာတန်လေးများကိုချုပ်ခွင့်ပြုပါတယ်။ချေမူကလည်းမကြလေးတင်မှာအသားကျစာပြုလာသဖြင့်အဲဒီတန်လေးများဝစ်စင်ထားစေဖြစ်ကြောင်းတတိမရဘဲနဲ့အသေးအတန်လွတ်အောင်ပြေးနေမိခြင်းဖြစ်ပါတယ်။ဒါပေမဲ့လည်းယခုမှအဲဒီတန်လေးများကိုချုပ်ဖို့ကြိုးစားနေလျင်တေချာပေါက်ဖမ်းမိသွားပါလိမ့်မယ်။သူပြေးနေတာကိုမြည်သည့်နည်းနဲ့မှရိုက်၍မရပါ။မြင်းမို့တောင်ကိုနင်းချေခြင်းချေမူကလည်းပြေးရင်တန်လန်နဲ့သူရဲ့ခွန်အားများကိုညာဘက်ခြေထောက်ထံရုပ်ချီစူးစီပြီးတော့မြင်းမို့တောင်နင်းချေရင်တိုင်းခွက်ကိုထုတ်သုံးလိုက်ပါရယ်သူကလည်းခုံတူတန်ဖက်မှာရှုံသုံးခဲ့သူအစိတ်စိတ်အမော်မော်ကွဲပြီးကျဲလွင်ပျက်စီးသွားပါရယ်တစ်ချိန်တည်းမှာပဲသူ့ရဲ့ခြေတလုံးကြွသားများကိုကျုံ၍စန့်ထုတ်လိုက်ရောခြေထောက်မှာပတ်ထားတဲ့တန်တုံးတစ်ခုလုံးကြေမော့ပြီးတော့အပိုင်းအစများကအနီးရှိသစ်ပင်များထံမြောက်ဥချုံများကဲ့သို့ဆိုင်ဝင်သွားခဲ့ပါရယ်ချေမူကလည်းနောက်ရဲ့ခြေထောက်တစ်ဖက်ကိုခြေလန်းလှမ်းရင်းနဲ့ဆောင်းကတန်ဖက်နဲ့နေတကွာအလေးသုံးများကိုအစိတ်စိတ်အမော်မော်ကွဲထွက်သွားအောင်ပြုလိုက်ပါတော့တယ်ချေမူရုတ်တရက်လေးထဲသို့မြောက်တက်သွားပြီးတော့သူ့ရဲ့ကိုအလွန်တရာပေါ်ပေါ်သွားကြောင်းခံစားလိုက်မိပါရယ်တေပေတပင်းရဲ့ထိပ်ဖြားရှိတေကိုင်းတစ်ခုပေါ်ကိုအသားကလေးခုံယုံနဲ့ရောက်ရှိသွားသဖြင့်အကြီးအကျယ်ထိတ်လန့်သွားပါရယ်တေပေထိပ်ဖြားကိုခြေပလာနဲ့တက်လိုက်ရတဲ့ချေမူရဲ့အလေးချိန်ကြောင့်တေကိုင်းကလည်းဤကနေညွတ်ကြသွားပါရယ်ဓားရောင်များကအောက်စီမှတစ်ဖြက်ဖြက်လက်၍အထက်ကိုတိုးတက်လာပါရယ်ငုံကြည့်လိုက်တဲ့အခါမှာတော့ဓားရှိဓားစင်ရဲ့ထိပ်ဖြားများကိုချေမူကမြင်လိုက်ရပါရယ်
အမချင်းရဲ့ဓာပြန်ထိန်ချုပ်စွမ်းရည်ကအချိန်နဲ့အမျှတိုးတက်လာပါတယ်သူကဓာပြန်ဓာစင်ကိုထိန်ချုပ်နေခြင်းမဟုတ်ဓာရှိတစ်ချောင်းထိန်နဲ့ဓာစင်ရဲ့အရေးများဖန်တီးလိုက်ခြင်းဖြစ်ပါတယ်ချင်းမူကလည်းရုတ်တရက်ထော်ကျိုးရဲ့စကားကိုအမှတ်ရလိုက်ပါတယ်မင်းချေချတဲ့နေရာကမင်းရဲ့အလေးချိန်ကိုခံနိုင်လားမခံနိုင်လဲမတွေးနဲ့မင်းမြန်အောင်ပြေးနိုင်မြောက်ရေပြင်းတော့မြေးမတယ်လို့ဖြစ်လာမယ်မြက်ပင်ထိပ်ဖြားလေပြင်းညင်းအရာအလုံးကခြေကုပ်ယူစရာဖြစ်လာလိမ့်မယ်တေကိုင်းကိုခြေချောင်းထိပ်ဖြားလေးများနဲ့တွန်းထုတ်၍ချင်းမူရှိကိုခုံထွက်လိုက်ပါတယ်ဓာရောက်များကလည်းကောင်းကင်တစ်ခွင်လုံးလင်းပွင့်သွားပြီးသူ့ရဲ့ခိုးနားရတစ်ပင်ထိပ်ဖြားကအစိမ့်စိမ့်အမော်မော်ဖြစ်သွားပါတယ်ကောင်းလေးနှစ်ယောက်တစ်ပင်ထိပ်ဖြားကိုခုံတက်လာတဲ့အခါမှာတော့တစ်ပင်ထိပ်ဖြားပေါ်မှာခုံပြန်၍လေအလျင်ကဲ့သို့ပြေးလွှားသွားတဲ့ချင်းမူကိုရင်းနဲ့ဆူယုံမြတဲ့မြင်လိုက်ရပါတယ်သူတို့အနေနဲ့ချင်းမူရဲ့အမျက်နှုံးကိုအံ့အားသင့်ပြီးပါဇက်အဟောင်းသားငေးကြည့်ရုံနဲ့တော့တတ်နိုင်ပါတော့တယ်သူဘာလို့ဒီလောက်မြန်ရတာလဲတယောက်ကလည်းမေးလိုက်ပါတယ်ဒီကောင်လေးကငါတို့ထက်ငင်းမယ်ဒါပေမဲ့သူ့တိုင်းဆန်းအောင်ကငါတို့ထက်နည်းနည်းပိုးသားပုံရတယ်ကောင်လေးနှစ်ယောက်ကလည်းအဲ့ဒီအကြောင်းကိုတွေးနေစင်ပါပဲသူတို့ရဲ့အကူကြီးချွေကမိကိုကဲသို့ပျောက်ကွယ်ပြီးတော့ချင်းမူနောက်ကိုပုံမြန်တဲ့အရှိန်နှုံးနဲ့ပြေးလိုက်တော့ကြောင်းတွေးလိုက်ရပါတယ်အကူကြီးချွေတော့အကူကြီးချွေပါပဲသူကငါတို့ထက်အများကြီးတာတယ်ဝိညာဉ်တရီသောအစင်းရဲ့အထွတ်အထိပ်တောင်မှရောက်နေပြီသူတို့နှစ်ယောက်စလုံးလေးစားအားကြစွာတပ်ပြင်းချလိုက်ပါတယ်အကိုကြီးချွေကိုယ်တိုင်လိုက်သွားတော့မှအဲ့ဒီမိတ်ဆာကောင်းလေးလွတ်လပ်မရှိတော့ပါဘူးအဲ့ဒီခိုက်တက်မှာပဲအမင်းရောက်အရေးကြီးတစ်ခုကတော်ရီမှထွက်ပေါ်လာပါတယ်ဖြာတစ်ချက်အရွယ်ရှိအမွေတူလက်ဝါးကြီးတစ်ဖက်ကအကိုကြီးချွေထံအရှိန်ပြင်းစွာဝင်တိုးလာပြီးတော့ဖျက်ရိုက်ချလိုက်ပါတယ်အကိုကြီးချွေကတော့နောက်ကိုပြန်လွင့်ထွက်သွားပြီးမြေပြင်နဲ့မိတ်ဆက်သွားပါတယ်ခက်လန်းလန်းကြီးလိမ့်သွားပြီးတော့မှသွေးသလုံးဟတ်ထုတ်ကထော့ထရန်ကြိုးစားလိုက်ပါတယ်အဲ့ဒီဘက်မသွားနဲ့မိတ်ဆောင်မြောက်ဝန်တကောင်ရှိတယ်အဲ့ဒီနေရာကမိတ်ဆောင်မြောက်ဝန်ရဲ့ပိုင်နက်ပဲအချားလူငယ်၄ယောက်ကတမဟုတ်ချင်းကိုရှိန်တက်လိုက်ပါတယ်တစ်ပင်မြောက်အချားမှာပေါ်ထွက်လာတဲ့အရေးမောကြီးမာပြီးကြောင်းဝဲဖွဲခေါင်းနဲ့အနက်ရောင်မြောက်ဝန်တကောင်ဖြစ်ပါတယ်လက်ကောင်းကလည်းမျက်လုံးများအနီးရင့်ရောင်တောက်နေပြီးတော့ပါးစပ်မှာတော့တဆိများထိုးထွက်နေပါတယ်အဲ့ဒီမြောက်ဝန်ကြီးကလည်းသူ့ရဲ့ရင်ဘတ်သူဘုံနှလုံးကဲ့သို့ထူ၍အော်ဟစ်လိုက်ပါတယ်သေကောင်းလေးရှီဆုံးမပြေးသွားတဲ့ချင်းမူကလည်းအဲ့ဒီမိတ်ဆာမြောင်းဝင်ရိုက်ချခြင်းခံရပါတယ်လက်ရှိမှာတော့သူကမိတ်ဆာမြောင်းဝင်ရဲ့ခြေရင်းမှာမလုံမရှက်လဲကြနေပါတယ်လူငယ်များမှာတော့သူသေးပြီလားမသေးသေးဘူးလားပဲမပြောနိုင်ပါဘူးချင်းမူကိုမျက်တောင်မခက်စကန်စူးစိုက်ကြည့်ရင်းနဲ့အမချင်းကတွတ်တွတ်နဲ့ရေရွတ်လိုက်ပါတယ်ဒီမိတ်ဆာမြောင်းဝင်ရဲ့လက်ဝါးချက်တစ်ချက်ကအကိုချီတော်မှတန်ရပြင်းပြထန်ထန်ရသွားစေနိုင်တော့ဒီမိတ်ဆာကောင်လေးလည်းအတူတူရိုက်ခံရတာဆိုတော့သူသေးတော့ပါပြီဟုတ်တယ်မလားသူ့ရဲ့စကားမဆုံးမိမှာပဲအဲအားတင်စွာထားကုန်လိုက်မိပါတယ်မိတ်ဆာမြောင်းဝင်ရဲ့အရှိမမြေကြီးပေါ်မှာလဲနေတဲ့ချင်းမူကကောင်းငယ်ဆောင်၍အရှိနေကိုစူးစမ်းအကဲခတ်နေတာမဟုတ်လားဒီကောင်လေးကမသိဘူးလားသူကလည်းမယုံနိုင်စွာပြောလိုက်မိပါတယ်နတ်မောင်နေတဲ့မိတ်ဆာမြောင်းဝင်ကအကျိန်နှင်းငယ်များအော်ဟဲ့လိုက်ပြီးကျန်တဲ့လူငယ်များရှေ့ဆက်မတိုးလာရဲတာကိုမြင်တဲ့အခါရက်တန်သွားပါတယ်အဲဒီနောက်မှာတော့ချင်းမူကိုငိုကြည့်ပြီးသူ့ကိုယ်လုံးကိုလက်ချောင်းနှစ်ချောင်းနဲ့ဆွဲလှန်လိုက်ပါတယ်ကောင်းလေးပွေချီမူရဲ့မျက်လုံးများကအပြူသားပွင့်နေပြီးတော့မျက်နှာတစ်ပြင်လုံးသွေးလူလူဖြစ်ကရှာတစ်လစ်ပင်ထွက်နေပါတော့တယ်သေဆုံးနေခြင်းမှလွယ်၍အချောင်းမြည်သည်များဖြစ်နိုင်ပါအောင်မည်နီမြောင်ဝင်ကလည်းကျင်းနဲ့အာရစွာနှက်ကောင်းရှုံပြီးချီမူရဲ့ကိုယ်လုံးကိုဘေးဘက်သို့ပစ်ချလိုက်ပါတယ်အဲဒီနောက်မှာတော့မြေပေါ်ကိုပင်ထိုင်ချကအနီးနောက်မှတစ်ပင်ရဲ့အရာများကိုခူး၍ဝါးစားနေပါတယ်ဒီမြောက်ဝန်ကကြမ်းတမ်းလုံးဝင်မဲ့အရွယ်စားတက်တော့ပါပဲချင်းမူကလည်းသူ့ရဲ့မျက်နှာတစ်ပြင်လုံးဆက်လက်သွေးယူစီးစေရန်သူ့ရဲ့မျက်လုံးများကိုပြူးကျဲစွာဖွင့်ထားရင်းနဲ့သူ့ရဲ့တရောင်စစ်ကိုအသုံးပြု၍ဘေးဘက်ကိုတရွေ့ရွေ့နဲ့သွားလိုက်ပါတယ်ရုတ်တရက်မိတ်ဆာမြောက်ဝင်ကခေါင်းလိုက်ကြည့်လာတယ်ချင်းမူရဲ့တကူလုံးကပြန်ပြော့ကျသွားပါတယ်၎င်းကလည်းချင်းမူရဲ့ခန္ဓာကိုယ်ကိုဆက်ကြည့်နေတော့လေလှုပ်ရှားမှုတစုံတရာမတွေ့သဖြင့်ဇေဝီဇဝါဖြစ်သွားပါတယ်မိတ်ဆာမြောင်ဝင်ကလည်းလက်ချောင်းတစ်ချောင်းဆန့်ထုတ်၍အလောင်းကိုလှမ်းပုတ်ကြည့်ပါတယ်ချင်းမူရဲ့ခန္ဓာကိုယ်ကအေးဆက်တောင်းသိနေကြောင်းတွေ့လာရပါတယ်ကောင်းလေးသေ၎င်းကလည်းနောက်တစ်ဖန်ပြန်၍ကျင်းနဲ့အားရသွားပါတယ်ပြီးတော့တပတ်ကိုလဲကသူ့ရဲ့မြောင်အေးအေးလူလူဝါစားနေပါတော့တယ်အဲ့ဒီရောအားလုံးကိုအဝေးမှလှမ်းကြည့်နေတဲ့အမချင်းကတော့ဆက်လက်တီးမခံနိုင်တော့ပါဘူးဟေးကောင်ကြီးအဲ့ကောင်လေးကဒီလောက်မြင်မြင်အေးဆက်တောင်းတင်းသွားတာထူးဆန်းတယ်လို့မထင်ဘူးလား
ဒီမြောင်ဝင်ကလည်းသူပြောတာကိုနားလည်နိုင်တဲ့ပုံရကသူ့နှစ်ဖူးကိုရိုက်ပြီးတမဟုတ်ချင်းလှည့်ကြည့်လိုက်ပါတယ်ဒါပေမဲ့အဲ့ဒီကောင်လေးရဲ့အလောင်းကထားရွ၍ခြေကုံတော့ထွက်ပြေးသွားပါပြီမိစ္ဆာမြောင်ဝင်ကတော့ဒေါသကိုပေါက်ကွဲ၍ချင်းမူနောက်ကိုပြေးလိုက်သွားတော့လေခြေလမ်းအနှဲငယ်လိုက်ပြီးတော့သူ့ရဲ့ကြီးမားတဲ့ခန္ဓာကိုယ်ကြီးကြောင့်ချင်းမူလောက်မြင်မြန်မပြီးနိုင်ကြောင်းသဘောပေါက်သွားပါတယ်အဲ့ဒီအတွက်ကြောင့်ဒေါသချောင်းချောင်းထွက်သွားပြီးတော့သစ်ပင်ကြီးတပင်ကိုအမြင့်မှဆွဲနှုတ်၍အကိုင်းမြောင်တက်ချောင်းကလှန်ကြီးတစ်စင်းကဲ့သို့ပြက်လွတ်လိုက်ပါတယ်အရွယ်မြောင်မရှိတော့တဲ့သစ်ပင်ပင်စီကြီးကပြင်းထန်တဲ့အင်အားပါလာမှန်သိတာစွာအံ့အားသင့်ဖွယ်အရှိန်အဟုန်နဲ့လေထုကိုထိုးခွင်းလာပါတယ်ဒါပေမဲ့လည်းမိစ္ဆာမြောင်ဝင်ရဲ့ပြစ်ချက်ကချိန်သားမကိုက်သဖြင့်အဲ့ပင်စီကြီးကချင်းမူနဲ့ကိုက်တော်ဝေးဝေးရှိမြေပြင်ပေါ်ကိုဝုန်းကနေပြေးကျသွားပါတယ်မိစ္ဆာမြောင်ဝင်ကပိုရီဒေါသထွက်ပြီးအခြားတစ်ပင်လှန်တန်ဖြင့်ထပ်ပြေးရန်ပြန်လိုက်တော့လေချင်းမူကအဝေးကိုထွက်ပြီးသွားပါပြီသူရဲ့ဒေါသမြောင်ကိုပောက်ခွဲเสียပြင်းမှမရှိတော့ပြီဖြစ်၍သူရဲ့ရင်ဘတ်ကိုသူတပုတ်ပုတ်ထူးရိုက်နေုံသာတက်နိုင်ပါတော့တယ်အကူကြီးချွေကအခြားလူငယ်များကိုတိုးတိုးတိတ်တိတ်ခေါ်ယူလိုက်ပါတယ်အကြီးမိစ္ဆာကောင်လေးရဲ့တိုက်စင်ကငါတို့အောင်နိုင်ကြတာသိကြတယ်သူရဲ့တရားတွေကငါ့ထက်ပိုဆိုးမှာပဲဝေပြေးနိုင်စရာအကြောင်းမရှိဘူးသူရဲ့ခြေတော်ပေါ်သူထားရရန်ကြိုးစားလိုက်ရင်ရင်ဝစီမှစူအောင်တက်လာတဲ့နာကျင်မှုကြောင့်ညှဉ်းညူလိုက်မိပါတယ်မိစ္ဆာမြောင်ဝင်ရဲ့ရိုက်ချက်ကြောင့်သူ့ရဲ့နှံယုံများအကုန်လုံးကျိုးပိတ်သွားပြီလားလို့ထင်လိုက်မိပါတယ်ဒါပေမဲ့လည်းချင်းမှုအဲ့ဒီမိစ္ဆာမြောင်ဝင်ရဲ့ရိုက်ချက်တစ်ချက်ကိုခံနိုင်သေးရသူကလည်းခံနိုင်မယ်လို့ယုံကြည်ပါတယ်ချင်းမှုကအဲ့ဒီမြတမ်းမာလိုက်မယ်လို့မထင်ခဲ့မိပါဘူးချင်းမူရဲ့တိုင်းစင်ကလည်းတေချာပေါက်မနိုင်ကြပါဘူးသူရဲ့ကြီးစွမ်းအင်ကတက်တက်တီမဲနေခြင်းကြောင့်တော့စွမ်းရည်အပြည့်အဝထုံမထုံနိုင်ခြင်းဖြစ်ပါတယ်သူရဲ့အသက်ကငယ်ပေတော်လဲကျင့်စဉ်စွမ်းအင်ချင်းရှန်လျင်တော်အခုချီဆိုသူအပအဝင်မိသူအောင်မနိုင်ကြပါအဲ့လူငယ်များကလည်းမိစ္ဆာမြောက်ဝင်ရဲ့ပိုင်နဲ့နေမျိုးကိုကွေးပတ်ပြီးတော့လိုက်လာရတပြေးပြင်းနဲ့ချင်းမူရဲ့ခြေရောက်ကိုပြန်ခံမိတော့ပါတယ်အကိုကြီးချီပြောတဲ့အတိုင်းချင်းမူကလည်းမိစ္ဆာမြောင်ဝင်ရဲ့လက်ချက်နဲ့ဒဏ်ရာပြင်းထန်စွာရတာတဖြင့်နောက်လူများလိုက်မိနိုင်တဲ့အထိသူ့ရဲ့ပြေးနှုံကိုရှော့ချလိုက်ပါတယ်ဒါပေမဲ့လည်းသူတို့ဆက်လိုက်လေရင်းနဲ့ချင်းမူရဲ့ပြေးနှုံကတပြေးပြေးပြန်လိုက်မြန်ဆန်လာကြောင်းတွေးလိုက်ရပါတယ်သူ့ရဲ့ဒဏ်ရာများကအနှောက်အယှက်ဖြစ်တဲ့ဟန်မရှိတော့ဒီမိစ္ဆာကောင်းလေးမှတိတ်ဆွမ်းထက်တဲ့အနာကျက်စီရှိရမယ်လူငယ်လေးယောက်ရဲ့ရင်ထဲမှာစိတ်ပြက်လက်ပြက်ဖြစ်သွားမိပါတယ်အကိုကြီးချီကဂိုင်းမှာပေးတဲ့အနာကျက်စီကိုတောက်ထားတော့လေချင်းမူရဲ့ဈေးလောက်အစွမ်းမထက်တီမှာအတိအသာကြီးဖြစ်နေပါတယ်ချင်းမူရဲ့ပြေးနှုံမြန်ဆန်စွာတိုးတက်မြင့်လာတော့ကိုကြည်ချင်းအားဖြင့်နဲ့သူရဲ့တန်ရောင်များကမျက်စိနဲ့တွေ့နိုင်တဲ့အထိလင်းမြန်စွာအနာကျက်လာမိဖြစ်ကြောင်းကောက်ချက်ချနိုင်ပါတယ်အဲ့လိုမျိုးစေဝါမျိုးရှိနေတာကိုတီးလိုက်ရပြီးတော့သူတို့ရဲ့ရင်ထဲမှာမျက်လုံးထဲမှာလောဘဇောများတက်ဟုတ်တို့တောက်လောင်သွားကြပါတယ်ငါတို့ခိုင်းမှာရှိတဲ့ဆေးကအကောင်းဆုံးဆေးမဟုတ်ဘူးဒီမိစ္ဆာကောင်လေးကိုသာမိအောင်ဖမ်းပြီးသူစီကဖော်ဆက်နီးကိုအရယူနိုင်ခဲ့ရင်ငါတို့ဆေးဆရာတွေကအကြီးကျယ်ချီးမြှင့်ပြီးမြောက်စားမှအသေးကြပဲဒါပေမဲ့လေသူတို့ထင်ထားတာနဲ့စန့်ကျင်စွာချင်းမူကမြည်သည့်ဈေးဝါကိုမြောက်တောက်တုံးထားခြင်းမဟုတ်ပါပြေးရင်လွှားရင်းနဲ့ဝင်သက်ထွက်သက်ကိုရှူရိုက်၍ရွာလူကြီးတင်မိထားတဲ့လောကတခင်ခန္ဓာအမျိုးသေးသုံးတဲ့ကျင့်စဉ်ကိုလှည့်လည်လေ့ကျင့်နေခြင်းသာဖြစ်ပါတယ်။အဲဒီကျင့်စဉ်ကတာမန်တောင်းရင်ကျင့်စဉ်သာဖြစ်ကြောင်းကိုလည်းသူတို့မသိပါဘူး။အသက်လူပြင်းနေရင်နဲ့လောကတခင်အမျိုးသေးသုံးတဲ့ကျင့်စဉ်လေ့ကျင့်မိရမှာချင်းမှုထူးဆန်းတဲ့အရာတစ်ခုကိုရှာဖွေတွေ့ရှိသွားပါတယ်။သူရဲ့ခြေစမ်းအင်ကပြီးနေတဲ့အခါပိုး၍လှုပ်ရှားတက်ကြွလာကြောင်းတွေ့ရပါတော့တယ်။ခြေစမ်းအင်လက်ပတ်နှုံးကရခင်ထက်ပိုမိုမြန်လာပါတယ်။အဲ့ဒီအရာကသူတင်ယူခဲ့တာနဲ့ချောင်းနာနေပါတယ်။ရော်လူကြီးကသူ့ကိုတင်ပေးခဲ့တဲ့လောကသခင်အမျိုးသေး30ကျင်းစင်ကစိတ်တည်ငြိမ်အောင်ထား၍မလုံးမရှက်ထိုင်ကဝင်သက်ထွက်သက်ကိုထိန်းချုပ်ပြီးချီစွမ်းအင်ကိုတကူလုံးသို့လှည့်လည်နိုင်အောင်လေးကျင်ရခြင်းဖြစ်ပါတယ်။ပြီးခဲ့တဲ့10နှစ်လုံးရော်လူကြီးရဲ့ညွှန်ကြားချက်အတိုင်းလောကသခင်ခန္ဓာအမျိုးသေး30ကျင်းစင်ကိုလေးကျင်ခဲ့ပါတယ်။ယခုတော့အဲ့ဒီကျင်းစင်ကပြင်းလွှားရင်လေးကျင်လျင်ပူကောင်းကြောင်းသူတတိပြုမိသွားပါတယ်။ချင်းမူမြန်နိုင်သမျှမြန်အောင်လို့ပြေးလိုက်ပါတယ်လောကသခင်အမျိုးသေး30ကျင်းစီရဲ့လက်ပတ်မှုကလည်းပို၍မြန်လာပြီးတော့သူရဲ့ပြင်းနှုံနဲ့ခန္ဓာကိုယ်ပွဲစည်းတိဆောက်ပုံမှာတပြေးပြေးတိုးတက်ပြောင်းလဲလာပါတယ်အဲ့တော့အပြင်ချီစွမ်းအင်လိုင်းများကကိုရင်းအင်္ဂါများခြေလက်များအယုံများအရွတ်များအထိစီစဉ်ပြန့်နှံ့သွားပြီးတော့ထက်ကတန်စီစေကြောပေးနေပါတယ်
မိစာမြောင်းဝင်ရဲ့ရိုက်ချက်ကြောင့်ပေါက်ပြေးသွားတဲ့ကိုသွင်းအင်္ဂါများနဲ့ကျိုးအပ်သွားတဲ့အယုံများကခြိစွမ်းအင်လိုက်များစီးဝင်လာမှုနဲ့အတူတပြေးဖြစ်ချင်းပြန်လည်ကောင်းမွန်လာပါတယ်။အကိုကြီးချွေနဲ့ကျန်တဲ့သူများကချင်းမှုကိုအစွမ်းထန်အနာကျက်စီကြောင်းပြန်လည်ကောင်းလာခြင်းဖြစ်တယ်လို့ထင်နေကြပါတယ်။လောကသခင်ခန္ဓာအမျိုးသေးသုံးသွယ်ခြင်းစဉ်ကိုလေ့ကျင့်ခြင်းကြောင့်လို့ထင်မိကြလိမ့်မှာမဟုတ်ပါ။ခြိစွမ်းအင်ကသူ့ရဲ့ခန္ဓာကိုယ်မှာနေရာတနေရာကိုရောက်နိုင်ခြင်းမရှိကြောင်းချင်းမှုဖြစ်ဖြစ်ချင်းတတိထားပြီးလာပါတယ်။အိမ်နေရာကလေးသူ့ရဲ့မျက်ခုံးနှစ်ခုချောင်းမှာနေရာဖြစ်ပါတယ်။သူ့ရဲ့မျက်လုံးနှစ်ခုချောင်းမှာတော့လက်ညှိုးတစ်ချောင်းစာနေရာလို့တစ်ခုရှိပါတယ်။ခြိစွမ်းအင်ကလည်းအဲ့ဒီနေရာကိုမသွားနိုင်ပါဘူး။သူ့ရဲ့ခြိစွမ်းအင်ကဥယျာဉ်ပြအောက်မှာဖြတ်တန်း၍ဥကောင်းတစ်ခုလုံးကိုတန့်စင်ကခွန်အားတိုးမြင့်လာအောင်လို့ပြုပြင်စီရင်နိုင်တော့လေသူ့ရဲ့မျက်ခုံးနှစ်ခုကြားကအလဲဘဟုတ်ကိုရောက်သည့်အခါရက်တန်သွားပါရဲ့အဲ့ဒီနေရာမှာတော့မျက်စိနဲ့မမြင်ရတဲ့နေရန်တစ်ခုရှိနေသည့်ပမာခြိစွမ်းအင်စီစဉ်သွားခြင်းကိုတားဆီးပိတ်ဆို့ထားပါရဲ့သူရဲ့ခြိစွမ်းအင်ကိုအဲ့ဒီနေရန်သို့အလုံးလိုက်ရင်းလိုက်ပို့လွတ်လိုက်တဲ့အခါတိုင်းပို၍ထူးဆန်းတဲ့အရာဖြစ်ပွားလာပါရဲ့လှုပ်ဝက်ဆန်းကျဲတဲ့အတန်ကိုသူကလည်းကြားလိုက်ရပါတယ်။အဲဒီတန်ကလည်းအထက်ကောင်းကင်ဆင်းမှာစင်းတန်လာတဲ့ကဲ့သို့တာယာညာပြောဝဲကောင်းပြီးနတ်ဖျားတပါကောင်းကင်အမိန်ကိုထုတ်ပြန်ကြေညာတဲ့ကဲ့သို့စင်ကြယ်မြင့်မြတ်လှပါတယ်။အဲဒီတန်မြည်ဟီလာတိုင်းချင်းမွေရဲ့ခြိစွမ်းအင်ကထင်းရုပ်ရည်မရတဲ့ဒီရေလိုင်းတစ်ခုပမာနောက်ပြန်ဆုပ်လာပြီးတော့မျက်ခုံးနှစ်ခုကြားမှာနေရာကိုကွေးဝိုက်ဖြတ်ကျော်သွားပါတယ်။ကြည့်ရတော့ဒါဝိညာဉ်တတိသားနေရလားချင်းမူကလည်းလွတ်ခနဲ့ရေရွတ်လိုက်မိပါတယ်။သူကလေးစိတ်ရှုပ်ထွေးသွားပါတယ်။ရွာလူကြီးနဲ့ဒုက္ခိတဘိုးဘွားကြီးရွာမှာတခြားသူများကအတော်စီနေရများနဲ့အိမ်နေရများကိုချိုးပြခြင်းအကြောင်းသူကိုရှင်းပြခဲ့ပါတယ်။အိမ်နေရများကတိုင်းသမားတဦးရဲ့ကိုယ်ရင်းမှာရေနာများကိုပိတ်လောင်ထားတဲ့နေရာဖြစ်ပါတယ်။ပြီးတော့နေရန်ကိုချိုးပြခြင်းဆိုသည်ကတော့အဲ့ဒီအတော်စီကိုချိုးပြ၍အထဲမှာရေနာကိုအရယူခြင်းဖြစ်ပါတယ်။ဒါပေမဲ့လည်းဝိညာဉ်တရေသားနေရန်မှာခန္ဓာကိုယ်ရဲ့မြည်သည့်နေရာမှာတည်ရှိပြီးအဲ့ဒီဝိညာဉ်တရေသားနေရန်ကိုညီတို့ညီပုံချိုးပြရမယ်ဆိုခြင်းကိုတော့မပြောပြခဲ့ကြပါဘူး။ချင်းမမသိတာကတော့ရွာလူကြီးနဲ့အခြားသူများကသူ့ကိုအဲ့ဒီအကြောင်းပြောမပြလို့ခြင်းမဟုတ်ပဲတလောကလုံးမှာဝိညာဉ်တရေသားနေရန်ကိုလည်းညီတို့ညီပုံချိုးပြရမယ်ဟုတဲ့တိကျရေးရတဲ့နီလန်မရှိခြင်းသာဖြစ်ပါတယ်။တာမန်လူသားခန္ဓာကိုယ်ရှိတဲ့လူတစ်ယောက်နဲ့ဝိညာဉ်ခန္ဓာကိုယ်ရှိတဲ့လူတစ်ယောက်ကမွေးကလေးကအစဉ်ချင်းကွာခြားလာပါတယ်။ဝိညာဉ်ခန္ဓာကိုယ်ရှိသူများကမွေးရပါဝိညာဉ်တရေသားနေရန်ပွင့်လျက်သာမွေးလာပြီးတော့တခြားသူများတက်ပုံမြင့်တဲ့အစဉ်တစ်ခုကိုပိုင်ဆိုင်ထားကြပါတယ်။တခြားဘက်မှာတော့တာမန်လူတို့ရဲ့ဝိညာဉ်တရေသားနေရန်ကပိတ်ဆို့ကားစီးနေပြီးဝိညာဉ်ခန္ဓာကိုယ်ရှိသူများအောင်အလွတ်လွတ်တဆင့်နေသွားပါတယ်။အဲ့တော့အပြင်ဝိညာဉ်ခန္ဓာကိုယ်များနဲ့လူများကတတိတခြားနေထိုင်တတ်ပြီးတာမန်လူများရဲ့လိုအပ်ချက်ကိုဂရုစိုက်ခြင်းမရှိကြပါတာမန်လူများအကြောင်းမှတိုင်းပညာရှင်များပေါ်ထွက်လာတတ်တော်လေမိသူတူတယောက်မှသူတို့ရဲ့ဝိညာဉ်တရေသားနေရန်ကိုချိုးပြဖွင့်လိုက်နိုင်တယ်လို့မကြားဘူးကြည့်ပါဦးအဲ့ဒီအတွက်ကြောင့်တာမန်လူတယောက်အနေနဲ့ဝိညာဉ်တရေသားနေရန်မိသူချိုးပြရမယ်ဆိုခြင်းကိုရွာလူကြီးနဲ့ကျန်တဲ့သူများမသိကြခြင်းဖြစ်ပါတယ်ချင်းမူကလည်းသူရဲ့မျက်ခုံးနှစ်ခုကအလေးဘဟုရှိတဲ့မမြင်ရတဲ့နေရန်တိုင်းထံကိုခြိစွမ်းအင်များပို့လို့ရင်းနဲ့အသေးအတန်ဆက်လက်ပြေးလွှားလျက်ရှိပါတယ်။လောဝဆန်းကျဲတဲ့အတန်ထွက်ပေါ်လာတိုင်းသူရဲ့ခြိစွမ်းအင်များနေရန်စီမအလိုလိုပြန်လဲဆုတ်ခွာလာပါတယ်။လက်ရှိမှာတော့နေရန်ကိုချိုးပြနိုင်ခြင်းမရှိသေးတော့လေချင်းမူကလည်းစိတ်ရှိရှိထားနိုင်ပြီးတော့တပြေးဖြင်းနဲ့ချိုးပြနိုင်မယ်လို့သူကလည်းယုံကြည်ပါတယ်။ချင်းမိုးအနေနဲ့ရောမလူကြီးများကိုလောကသခင်ခန္ဓာအမျိုးသေးသုံးသွယ်ခြင်းစဉ်နဲ့ပတ်သက်တဲ့တွေးရှိမှုအသေးကြောင့်ပြောပြရန်စိတ်ကူးမရှိသေးပါဘူး။ဝိညာဉ်တရေသောနေရန်ကိုအောင်မြင်မြင်ချိုးပြပြီးသွားတဲ့အခါမှာအံ့အားသည့်အောင်လုပ်ရန်ဆုံးဖြတ်လိုက်ပါရီ။အဲ့ဒီအကြောင်းကိုသိလျင်သူတို့အံ့အားသင့်သွားမှလားတုံ့လို့ချောက်ချားသွားမှလားတော့ပြောရခက်လာပါရီ။အကိုကြီးကျွေးနဲ့အခြားလူငယ်လေးယောက်ကချင်းမူနောက်မှလိုက်လာရင်းနဲ့ဇိုးရင်ကြောက်ကြစိတ်များပုံမကြီးထွားလာပါရီ။သူတို့ရှိမှမိတ်စာကောင်းလေးကတန်ရများတက်တာလာယုံတယ်မကပြေနှုံကလည်းရခင်ထပ်ပြီးပုံမမြန်လာပါသေးတယ်။ဒါကတော့ကြောက်ဖို့ကောင်းလာပါရီချင်းမူကအသက်လူပြေးနေရင်းနဲ့တိုင်းစင်တက်လာတယ်မဟုတ်လား။သူရဲ့ပြေနှုံတိုးတက်မှုကလည်းတပြေးပြေးနဲ့မှန်မှန်သာဖြစ်တော့လေကြောက်ဖို့ကောင်းလာတာတော့အမှန်ပင်ဖြစ်ပါရီသူရဲ့ကျင်းစင်ချင်းညံရောက်မှအစင်တစ်ခုတက်ရန်အတွက်တရွေ့ရွေ့တိုးတက်အောင်တပြေးပြေးချင်းအချိန်ယူ၍လေ့ကျင့်ရပါရီတခါတည်းအလုံးအရင်နဲ့အစင်အတန်းတက်သွားတယ်လို့မဟုတ်ပါဘူး
အနေငယ်များသောတိုးတက်မှုလေးအတွက်ပင်ရပ်ပေါင်းများစွာလာပေါင်းများစွာလေးကျင်ရပါရီဒါပေမဲ့လည်းအဲ့ဒီမိစ္ဆာကောင်းလေးရဲ့တာရင်စင်ကအဆက်မပြတ်တိုးတက်နေသဖြင့်သူတို့ထိတ်လန့်နေမိပါရီကံကောင်းထောက်မာတာကတော့ချင်းမူရဲ့ငကိုတိုင်းစင်ကသူတို့9ယောက်အောင်နှိမ့်ချနေခြင်းဖြစ်ပါရီလက်ရှိမှာတော့သူ့ရဲ့တိုင်းစင်ကတိုးတက်လျက်ရှိတော့လေသူတို့နဲ့အတော်လေးကွာဟနေသေးပါရီတို့ဒီတိုင်အောင်ချင်းမူကိုအမိဖမ်းရမှာလွယ်ကူလာတဲ့အလုံးမဟုတ်ပါမိစ္ဆာမြောင်းဝင်ရဲ့ရိုက်ချက်ကိုခံရပြီးကြတဲ့ကစမ်းကြဲတဲ့တားရိပ်ကြီးများပိုင်တဲ့နေမီတဲ့မဝင်မိအောင်ချင်းမူပို့ပြီးတော့တတိထားလာပါရီဈေးစရာကသူ့ကိုပရဆေးပင်များခူးရန်ခေါ်သွားတိုင်းမှာပဲစမ်းကြဲတားရိပ်ကြီးများအကြောင်းပြောပြတတ်ပါရီစမ်းကြဲတားရိပ်များကလွန်စွာအသိဉာဏ်ရှိပါရီသူတို့ရဲ့ကိုယ်ပိုင်နယ်မြေများမှာပိုင်ဆိုင်ကြောင်းအမှတ်အသားများတားဆီးများရှိတတ်ပါရီအဲဒီအမှတ်သားများကတစ်ပင်တစ်ပင်ရဲ့တိခေါင်များခွာထားခြင်းဖြစ်နိုင်တဲ့ကဲ့သို့မြေကြီးထဲမှာအယုံများမြုပ်ထားခြင်းတစ်သားကြောင့်တစ်ခုစိုက်တူ၍တားရဲ့အယုကောင်းများချိတ်ထားခြင်းကျင်းငယ်စွန်ထားခြင်းတို့လည်းဖြစ်နိုင်ပါရီအဲဒီအမှတ်သားများကိုမြင်အောင်ကြည့်နိုင်သမျှအဲဒီတားရဲ့ကြီးများရှောင်ရှားနိုင်မှာဖြစ်ပါရီချင်းမူမိစ္ဆာမြောင်းဝင်တဲ့ဂျုံတွေးခဲ့စဉ်ကအဲဒီနေရာမှာ၎င်းရဲ့ပိုင်းနဲ့ဖြစ်ကြောင်းအမှတ်သားပြူထားတဲ့ကြီးမားတဲ့လက်သီးရတစ်ခုရှိနေပါရီအမိအမှတ်သားကိုမမြင်မိတာကြောင့်မိစ္ဆာမြောင်းဝင်ရဲ့နေပြည်တဲ့ကျုံဝင်သွားခြင်းဖြစ်ပါရီယခုတော့အခုလိုမျိုးအမှားမျိုးနောက်တစ်ချိန်ထပ်မကျူးလုံမီအောင်လို့သူကတတိထားပြေးလွှားခဲ့ပါရီဒါပေမဲ့လည်းစမ်းကြည့်တဲ့တားရဲ့များရဲ့ပိုင်းနဲ့တဲကိုကျူးကျော်ဝင်ရောက်မိခြင်းမရှိတဲ့အတိုင်းအစာရှားထွက်လာတဲ့တားရဲ့များစွာရှိနေပါရီချင်းမူပြေးရင်နဲ့စမ်းကြဲတဲ့တားရဲ့နှကောင်နေမြေလူနေတဲ့နိုအန်ဂျီတစ်ခုကိုရောက်ရှိသွားပါတယ်။အဲဒီတားရဲ့များကလည်းကျမမွေးပပြင်းနဲ့ဆိုရင်အစိမ့်အိုင်မွေးနှကားတို့ဖြစ်ကြပြီးတော့တကောင်နဲ့တကောင်အသေးတန်တိုက်ခိုင်နေကြပါတယ်။ကျမမွေးပပြင်းနဲ့ဆိုရဲကအတောင်ပန်တစ်ချက်ခက်၍လေပြင်းမတိုက်အောင်လုပ်ပြီးလေပေါ်ကိုပြန်ဝဲတက်သွားပါတယ်။အစိမ့်တို့နှကားမွေကလည်းရှည်လျားတွေကိုလုံးကြီးနဲ့နိုအိုင်ထဲမှာပြောင်းဆန်အောင်လို့တွန့်လိန်လှုပ်ရမ်းလိုက်ပါတယ်။ချင်းမူကလည်းနိုအိုင်တဲကိုမဝင်နိုင်ပြီအဲ့ဒီသားရဲ့နှကောင်ကြောင့်ဖြစ်ပေါ်နေတဲ့လေဝေမုန်တိုင်းအရှိနဲ့လွင့်ထွက်သွားပါရီမြေပြင်ပေါ်ကိုပြန်ကြရမှာတော့ကြောက်လန့်တကြားပြေးလွှားနေတဲ့နနောင်အုံနဲ့ရင်ဆိုင်တွေ့ပြီးအသက်ထွက်အောင်နေသက်ခံရလွန်ဒီပါဖြစ်သွားသေးပါရီရွာနဲ့ဝေးသက်ဝေးလာပြီခြေနေမှန်ကိုတက်ဆပြီးတော့ချင်းမူစိတ်တန်ကြသွားပါရီသူရဲ့နောက်မှ9ယောက်ကမရမနာဆက်လိုက်နေသေးသဖြင့်ရွာဘက်ကိုပြန်လဲ၍မရပါဒါပေမဲ့လည်းအဲ့ဒီတက်ပို့ပြီးတော့ကြောက်ဖို့ကောင်းတဲ့အရာကမကြမီနေဝင်တော့မှဖြစ်သွားတယ်ချင်းမူနဲ့အဖွားစစ်ကမွန်တဲ့ချိန်ကလေးကရွာမှထက်လာခြင်းဖြစ်သွားတယ်ယခုနေဝင်တော့မှဖြစ်၍မကြမီပါပဲအမောင်တို့ကြီးဆိုလာပါတော့မယ်အဲ့ဒီချိန်မတိုင်မီရွာကိုမပြန်နိုင်ခဲ့လျင်တော့အန်ရဲ့အကြီးကျယ်ကြုံရပါလိမ့်မယ်ကောင်းငင်ကမှောင်စားပြိုးလာပြီအကိုကြီးချွေချင်းမူရဲ့နောက်လန်းလန်းမှာတော့အကိုကြီးချွေနဲ့အဖော်များကလည်းနေဝင်တော့မှာကိုတတိပြုမိလိုက်ကြပါတယ်။ချင်းမူကန်ထုတ်ခဲ့တဲ့လူငယ်ရဲ့မျက်နှာမှာတော့မတတ်မတာအမူအရာပေါ်လာပါတယ်။မဟာမျိုးပြက်ကကျင်းစာတက်နေတာလို့ဆရာမှားထားတယ်။ကောင်းကင်တစ်ခုလုံးမဲမောင်သွားရင်တားမြင့်နေပြီတစ်ခုဖြစ်သွားမှာလေ။ကျွန်တော်တို့ကြောက်ရွံ့သူအခါခွေရှိတဲ့ရွာကိုပြန်မှဖြစ်မယ်။ဘိုးရင်ကျွန်တော်တို့အတွက်သေလမ်းမရှိတယ်။အကိုကြီးချီကခေါင်းခါရမ်းလိုက်ပါတယ်။အခုချိန်မှာပြန်ဖို့ဆိုအတော်လေးနောက်ကျသွားပြီ။ငါတို့ထွက်လာခဲ့တဲ့လောက်ဆိုရင်ညမတိုင်ခင်ရွာပြန်ရောက်အောင်သွားနိုင်မှာမဟုတ်ဘူးအမောင်တို့ကငါတို့အတွက်တည်းမကောင်းအဲ့ဒီမိစ္ဆာကောင်လေးအတွက်လည်းအနေရှိတာပဲဒီကောင်လေးပဲသွားမလဲဆိုတော့ကိုကြည့်ကြတာပေါ့ဘဘတခါပြောဘူးတော့မဟာမျိုးပြတ်မှာလမ်းပြောက်ပြီးရွာကိုပြန်မလာနိုင်ရင်ချင်းမကင်မီလက်မကင်မီခြောက်ချသွားစရာမလိုဘူးတဲ့ချင်းမူကလည်းတည်ငြိမ်စွာစဉ်းစားလိုက်ပါရဲ့မဟာမျိုးပြတ်မှာလူနေအချင်းချန်နေရတယ်အများကြီးရှိတယ်တနေရာရာမှာဝေခုံနိုင်ရင်အသက်ရှင်ပါပဲအဲ့ဒီနေရာတွေကလုံခြုံစိတ်ချရသလားဆိုတော့တီးဖို့အတွက်နှစ်ချက်ပဲလိုတယ်ပထမချက်ကမှရောမှာရှိတဲ့ကြောက်ရွံ့တူတွေလိုမျိုးရုပ်တုတွေရှိရမယ်ဒုတိယချက်ကအဲ့ဒီနေရာမှာစံကြေသားရဲတွေအများကြီးရှိသလားကြည့်ရမယ်သားရဲတွေအများစုကအသိဉာဏ်ရှိတော့အမောင်တို့ကနေလွတ်မြောက်ဖို့ဘယ်နေရာကိုသွားရမလဲဆိုတော့သိကြတယ်တဲ့မဟာမျိုးပြမှာတော့လူနေအချင်းချန်နေရာများစွာရှိပါတယ်အစောပိုင်းကစွပ်ပြေရွာများမျိုးပြနေရာများကိုချင်းမှုဖြတ်ကျော်ခဲ့ပါတယ်ကြိုးကြပျက်စီးနေတဲ့နေရာများစီယုံများကိုကြည့်၍အလွန်တရာရေးကြတဲ့နေရာများဖြစ်ကြောင်းသိနိုင်ပါတယ်ဒါပေမဲ့လည်းသူ့အနေနဲ့အဲ့ဒီနေရာများမှာရက်၍ကြောက်ရွံ့သူများရှိမရှိစစ်ဆေးကြည့်ရှုရန်အချိန်မရခဲ့ပါဘူးရုတ်တရက်လောကတစ်ခွင်လုံးကကြောက်ကြားပွေရာတိတ်ကြသွားပါတယ်တိတ်ဆိတ်လုံး၍ယူကြောင်ကြောင်ပဲဖြစ်သွားစေနိုင်ပါတယ်စီးစာနေလုံးကြီးကမိုးကုတ်စဝိုင်းမှာမေ့တင်နေပြီးတော့တတဝက်ခန့်သာကြံ့မာတော့တယ်မဟာမျိုးပြတ်တစ်ခွင်လုံးတိတ်ကြသွားပြီးတဲ့နောက်မှာတော့
တစ်ဆက်တည်းမှာပဲတပြင်းပြင်းအတောင်ပံခတ်တံများကြားလိုက်ရပါတယ်အထက်ကမောကြီးလိုက်တဲ့အခါမှာတော့ကြီးမားတဲ့ငှက်ကြီးများကောင်းကင်တစ်ခွေလုံးဖုံးလန်းအောင်လို့အုပ်လိုက်ပြန်တန်းလာတော့ကိုတွေ့လိုက်ရပါတယ်အိမ်နောက်မှာတော့မြေကြီးမှာတဝုံဝုံတုံခါလာပြီးတော့ဘေးဘက်မှာရှိတဲ့တောအုံများပြိုလဲသွားပါတယ်မြေကြီးထဲမှာတော့တွင်အောင်နေတဲ့စမ်းကြေသားရင်များတကောင်ပြီးတကောင်တိုးထွက်လာပါတယ်အသေးအတန်ပြေးထွက်လာကြပါတယ်ရေကန်ဆက်မှာရေပွက်တံများကြားရသဖြင့်လက်ကြည့်မိတဲ့အခါမှာတော့ကြိုက်ပေါင်းများစွာရှိတဲ့ရှည်လျားတွေတွေးနေအောင်ငါးကြီးများကရေကန်ပြင်းထဲမှာခုန်ထွက်ပြီးဗဟတ်များကိုခြေတော်တပ်ဖွဲ့အုံပြ၍ပြေးလွှားလာကြတော့ကိုချင်းမှုတွေးလိုက်ရပါတယ်အဲ့ဒီမြင်ကွင်းကြောင့်သူကလည်းစိတ်ရှုပ်ထွေးသွားပါတယ်ငါးများကကုန်းမြေပေါ်မှာပြေးလွှားနိုင်လျင်ငါးဖြစ်တက်မှန်နိုင်ပါသေးလားဒီစမ်းကြေသားရေးတွေအကုန်လုံးတနေရာလေးကိုဥတီသွားနေကြတာအဲ့ဒီနေရာမှာအမောင်တို့ကတေချာပေါက်ပုံခုနိုင်ပါပဲချင်းမူကလည်းစိတ်အားတက်ကြွလာပြီးတော့တားရည်မြောင်းနေအတူပေးလိုက်သွားပါတယ်ကောင်းရီအားလေးတဖြည်းဖြည်းအလင်းရောင်ပါလျာပြီးတော့အဝေးစီမှာအမောင်တို့ကဒီအလိုင်းတစ်ခုပမာအုံဖွဲ့တက်လာပါတယ်အဲ့ဒီအမောင်တို့ကတာမန်နေညကိုကူးပြောင်းတကဲ့သို့မဟုတ်ဘဲနဲ့ကြီးမားတဲ့လိုင်းကြီးတစ်ခုလုံးကဲ့သို့လာရလန်းတလျှောက်ရှိတောင်တန်းများချဲဝဲများနဲ့တော်ရုံလင်မြေအကုန်လုံးကိုဖုံးလန်းဝါမြူသွားပါတယ်ချင်းမူအနေနဲ့လောကတခွင်လုံးအမောင်တို့ဖုံးလန်းသွားမြူသွားခြင်းကိုယခုမှပထမဦးဆုံးမြင်မှုချင်းမဟုတ်တော့လေအလွန်တရာရင်သက်ရှုမောပွဲကောင်းနေစေရှိပါတယ်အမောင်တို့ကချင်းမူနဲ့စမ်းကြေသားရဲ့အုတ်ထံမိုးတန်မုန်တိုင်းတစ်ခုပမာပြေးဝင်လာပါတယ်တာရဲ့တလိဆန်များအားလုံးကလည်းသူတို့ရဲ့ဥတီရောက်ကိုအယူအမှုပြေးလွှားနေကြစေရှိပါတယ်ချင်းမူတခဏမြချီတုံချတုံဖြစ်သွားပါတယ်အရှိမတော့အမောင်တို့ဘုံကိုနိုင်မဲ့လုံခြုံစိတ်ချရတဲ့နေရာတစ်ခုတကယ်ပဲရှိပါလားမရှိခဲ့လျင်ကြည်ကွဲပေါ်ရအဖြစ်ဆိုနေကြုံရပါလိမ့်မယ်အမောင်တို့ကတော်တော်လေးညီးလာပြီအခုမှပြန်လိုက်ရွာကိုရောက်မှာမဟုတ်ဘူးအမောင်တို့တည်းမြတ်အောင်ငါပြေးနိုင်မှာမဟုတ်ဘူးသူကလည်းအန်တင်းပြီးတော့ရှေ့ကိုသာအသေးတန်ပြေးလွှားလိုက်ပါတယ်ရွေးပူနေလို့လာကားပဲငါလို့လိုက်လို့ရတာတားရဲတွေနဲ့လိုက်ပြေးဖို့ပဲရှိတော့တယ်ဒုဂီတာဘိုးဘွားကြီးရွာမှာ၃မိုင်အကွာမှာမြေကန်ပေးမှာအဖွားစင်နဲ့လီမြင့်အကြီးကဲ9ယောက်ကတိုက်ပွဲကလည်းအဆုံးသက်လူနေပါဖြစ်နေပါပြီအစောပိုင်းမှာတော့အကြီးကဲ4ယောက်သာအဖွားစစ်ကိုတိုက်ကြိုက်နေကြတော့လေပွဲမြင်မြန်မသိနိုင်သေးတဲ့ဖြင့်တောင်စုံပေါ်မှာအကဲခန့်နေတဲ့ပြင်စမအကြီးကဲချီယန်ဘေးကတိုက်ပွဲတွေကိုဝင်ပါလာပါတယ်သူဝင်လာတာနဲ့သူတို့9ယောက်ရဲ့စူပေါင်းတိုက်ကွက်ဖြစ်တဲ့တက်ကြီး9ပါးမိစ္ဆာနေဘက်ကဝင်းကပါတိုင်းကွက်ကိုစတင်အသုံးပြုလိုက်ပါတယ်အဲဒီချိန်မှာပဲအဖွားစစ်ကအကြီးကဲ4ယောက်ရဲ့တိုက်ခိုက်မှုများကိုခံနိုင်နေဆိုရုံများသာခုခံနိုင်ခဲ့ပါတယ်ဒါပေမဲ့လည်းချီယံပင်ဝင်လာတဲ့ဆိုဒီမှာသူ့ရဲ့ခွန်အားကလည်းအံ့အားသင့်စရာကောင်းတော့အောင်အကြီးကျယ်တုံ့ပြန်သွားပါတယ်တက်ကြီး9ပါးမိစ္ဆာဘက်ကဝင်းကပါတိုင်းကွက်ကအဖွားစစ်ကိုကြောင်ပိတ်တိုက်ခိုက်နိုင်စွာမရှိပါဘူးအဲ့ဒီဖြစ်ပြကြောင့်လီမြင့်အကြီးကဲ9ယောက်အံ့အားတုန်လို့သွားပါတယ်များစွာမကြလိုက်ပဲနဲ့ဒေါသအကြီးကျယ်ထွက်သွားကြပါတယ်အဲ့ဒီဘွားကြီးကလည်းသူတို့အားလုံးကိုတပြိုင်နက်အပြည့်ရှင်းလိုက်ပြစ်တီမဟန်ယခုမှပဲသဘောပေါက်သွားကြပါတယ်နောက်ဆုံးအချိန်မှာတော့အားနေဟန်ဆောင်ရီချီယန်ပင်ကိုတိုက်ပွဲတွေပါလာအောင်လို့ညားခေါ်ခဲ့တာမဟုတ်လားအဘွားစစ်ကပေါ်ပွားတဲ့ခြေလမ်းများနဲ့တိုက်ပွဲကွင်းပြင်အနက်တစီတကောင်ကဲသို့လှစ်ခနေရွေလျာသွားလာနေပါတယ်သူရဲ့ခြေထောက်ထံမှာငွေအံများကလည်းအသက်ဝင်နေသည့်ပမာဟိုမသည်လှုပ်ရှားလျက်ရှိပြီးလေမြင့်အကြီးကဲ9ယောက်စလုံးရဲ့ခန္ဓာကိုယ်မှာတန်ရာများဖုံးလွှမ်းနေပါတယ်ငွေအများမှာတော့တွဲလျက်ပါတဲ့အကြီးကျိုးများကအကြီးကဲ9ယောက်စလုံးရဲ့ခန္ဓာကိုယ်မှာရစ်ပတ်လျက်ရှိပြီးတော့သူတို့ရဲ့ခန္ဓာကိုယ်နဲ့ဝိညာဉ်များကိုတွဲချုပ်ထားသဖြင့်လှုပ်ရှား၍မရတော့ပါဘူးအဘွားစစ်ကကကြီးတက်လက်ကိုခံ၍မျက်နှာထမ်းမှာခံမိမြူအပြုံးတစ်ခုကိုစင်မြန်လိုက်ကသူတို့တန်းကိုချင်းကန်လာပါတယ်ငါဘွားကြီးကလူရေကုန်ကိုမကန်ရတာကြပြီလက်ရည်များလည်းပြက်ကုန်ပြီလားမသိဘူးသူချီယံမင်းရှိကိုရောက်လာလင်ရောက်လာခြင်းပင်ချီယံပင်ကလည်းရုတ်တရက်ပါဇက်ဟလိုက်ပါတယ်သူရဲ့ပါဇက်ထဲမှာငွေရောင်အလုံးတစ်ခုကအဘွားစစ်ရဲ့မျက်နှာစီကိုပြေးဝင်သွားပါတယ်ငွေရောင်အလုံးကလည်းလေထုနဲ့ထိတွေ့ရတဲ့အရွယ်စားကြီးမားလာပါတယ်တမဟုံချင်းပင်အစတရားခံကြီးထွားလာပြီးတော့ဓာရိတ်တထောင်ဖြင့်ဖွဲ့စည်းထားတဲ့ငွေရောင်အလုံးကြီးတစ်ခုဖြစ်သွားပါတယ်
အဘွားစစ်ကအငိုက်မိသွားပြီးတော့နောက်ကိုချက်ချင်းခုံဆိုလိုက်ပါတယ်သူရဲ့ခန္ဓာကိုယ်ကတီကောင်တကောင်ကဲ့သို့ထူဆန်းစွာပြုတ်ခွေကျသွားပြီးဓာရိပ်များကိုရှောင်လိုက်ပါတယ်တစ်ချိန်တည်းမှာပဲလက်ထဲမှာကကြီးကိုပြက်လွတ်လိုက်ပါတယ်အဲဒီကကြီးကလည်းငွေရောင်နှကားနှကောင်ပမာတစ်ဖြက်ဖြက်လက်ပြီးတော့ဓာရိပ်များကိုညှက်ချလိုက်ပါတယ်အဘွားစစ်ကပေါ်ပါတက်လက်စွာတုတ်ပြန်လှုပ်ရှားလိုက်တော့လေအငိုက်မိသွားတာကတော့အငိုက်မိသွားသည်သာဖြစ်ပါတော့တယ်။ဓာတ်ရည်တထောင်အနက်မှာတခုကသူ့ရဲ့နောက်ကျောကိုထိမှန်သွားပါတယ်။သူကခါကုန်းကြီးဖြစ်၍အဲ့ဒီဓာတ်ရည်ကလည်းသူ့ရဲ့မျက်ကွယ်မှာတိုးဝင်လာခြင်းဖြစ်ပါတယ်။များစွာမကြလိုက်ပင်နဲ့ကောင်းကင်တစ်ခွေလုံးပြေးလည်နေတဲ့ဓာတ်ရည်များကပျောက်ကွယ်သွားပြီးတော့မြေပြင်ပေါ်ကိုဓာတ်ကြိုးများတက်ရှင်ချင်းပြုတ်ကျလာပါတယ်။ဓာတ်ရည်များကလည်းပေါ်လာတဲ့ငွေရောင်အလုံးကတော့မူလအရွယ်စားကိုပြန်ကျုံဝင်ပြီးမြေပြင်ပေါ်အကွယ်ပြုတ်ကျသွားပါတော့တယ်။အဘွားစစ်ကလည်းမြေပြင်ပေါ်ကိုပြန်ကျလာပြီးတော့သူ့ရဲ့နောက်မှာဓာတ်ကိုမျက်မှောင်တစ်ချက်ကျုပ်၍ဆွဲထုတ်လိုက်ပါတယ်။မင်းကရှောင်းနိုင်သေးလား။လီမြေအကြီးကဲ9ယောက်ရဲ့ခေါင်းဆောင်ဖြစ်သူချီယန်ပင်ကလည်းအကွဲတဲ့အတန်နဲ့မေးလိုက်ပါတယ်။သူရဲ့မျက်နှာမှာတော့မျောလင်းချက်များစွာပြတ်သုံးသွားတဲ့ဟန်အထင်သာပေါ်လာပါတယ်။ကြီးငွေဘောလုံးထဲမှာဓာတ်အချောင်းပေါင်း6842ချောင်းဝတ်ထိတ်ထားတာ။အဲ့ဒါကိုဒီလောက်နီးနီးလေးအောင်ရှောင်းနိုင်သေးတယ်လားမင်းကမိစ္ဆာခိုင်းသားကြားမှာတာမန်မဟုတ်တာအသေးကြပဲဒါပေမဲ့မင်းလိုအဖွားကြီးမျိုးကိုဘာလို့အရင်ကမမြင်ဘူးလားလဲမင်းဘယ်သူလဲအဲ့ဒီမိကုန်းကိုမေးလိုက်တဲ့အခိုက်မှာပဲအဖွားစီရဲ့နောက်ကျောမှာထူးဆန်းတဲ့အချင်းရာတစ်ခုကိုတတိပြုမိသွားပါတော့တယ်အဖွားစီကခါးပူကြီးမှာတော့တရားရရှိခဲ့တော့လေဒီတစ်စက်မှထွက်တာကိုမတွေ့ရပါဘူးအဲ့ဒီစားအလင်းရောင်များတောက်ပါပြီးတော့အထဲမှာဟောင်းလောင်ကြီးဖြစ်နေကြောင်းမြင်တွေ့လိုက်ရပါတယ်အဲ့ဒါမင်းရဲ့ရုံမှန်မဟုတ်ဘူးချီယမင်းကောင်းမွေးများထောင်သွားပါတော့တယ်မင်းကတခြားတယောက်ရဲ့အရေကုန်ကိုဝတ်ထားတာပဲနေကငါ့အရေကုန်ကိုဖြဲပြက်တာအဘွားစစ်ကမျက်မှောင်ကျုံလိုက်ပါတယ်သူရဲ့ပါးစပ်မှထွက်ပေါ်လာတဲ့အတန်ကလေးအဘွားကြီးတန်နဲ့မတူတော့ပါဘူးအဲ့ဒီစားနူးညံ့ချိုတာဟန်ပေါက်နေတဲ့အဲ့ဒီအတန်ကိုကြားမိသူတိုင်းကလည်းအတန်ပိုင်ရှင်လိုစွာချောမောလှပတဲ့အရွယ်ကောင်မိမပြုတ်တူဖြစ်မယ်လို့တော့ထင်ကြပါလိမ့်မယ်ဒီနိုင်ငံကိုဂျီလန်တစ်ဖက်ကနေပြီးတော့အဘွားကြီးလို့မြည်သူမှထင်ကြလိုက်မှာမဟုတ်ပါဘူးအာလေထွက်ပြီအဘွားစစ်ကလည်းတီးတို့ရေရွရင်းနဲ့သူ့ရဲ့လေပင်ကိုလက်နဲ့ဖိကတပ်ပြင်းချလိုက်ပါတော့တယ်အိမ်နောက်မှာတော့ချင်းတောင်းထဲမှာအဲ့နဲ့အကြီးများကိုထုတ်ယူလိုက်ပြီးတော့နောက်ကျောင်းမှာအပြေးကိုချုပ်၍သူ့ရဲ့အတန်ကိုပြန်ပြီးတော့စမ်းကြည့်လိုက်တဲ့အခါမှာတော့ငကူမူလအတန်ကိုပြန်ရောက်သွားပါတယ်ဒါပေမဲ့လည်းထူးဆန်းတဲ့အတန်ကလည်းချီယမီကိုလှုံလို့လိုက်တယ်လို့ဖြစ်သွားပါတယ်သူ့ကိုကြည့်ရတာကတော့တက်စီတစ်ကောင်မြင်လိုက်ရသူကဲ့သို့ရှိနေပါတယ်ငါဒီအတန်ကိုကြားဘူးပါတယ်သူကလည်းအတုံတုံအလှုပ်လုံးနဲ့ပြောလိုက်ပါတယ်မင်းဘယ်သူလဲဆိုတော့ငါသိပြီမင်းကအဲ့ဒီမိန်းမကောင်းကင်နဲ့ဆိုးခိုင်းရဲ့ချီယန်ပင်ကအဲ့ဒီစကားကိုပြောလိုက်တဲ့အခိုက်မှာပဲအဘွားစီရဲ့အမူအရာကအနှင်းငယ်ပြောင်းလဲသွားပါတယ်သူတို့9ယောက်စလုံးတွဲချီထားတဲ့အကြည့်ကျိုးကိုရုတ်တရက်ဆောင်းဆွဲလိုက်အောင်ချီယန်ပင်ရဲ့စကားကအစုံမသက်နိုင်မီပါပဲလီမြေအကြီးကဲ9ယောက်စလုံးအပိုင်းပိုင်းအဆဆဖြစ်သွားပါတယ်သူတို့ရဲ့အသားတုံးများအစားမြေပြင်ပေါ်ကိုတပုတ်ပုတ်နဲ့ပြုတ်ကျသွားပါတယ်။အဲအားသင့်စရာကောင်းတော့အောင်လို့အဲ့ဒီအကြည့်ကျိုးကသူ့စွန်းထင်ခြင်းမရှိဘဲနဲ့တက်ရှိနေတဲ့ပမာသူ့ဘာသာခြီလုံးတစ်လုံးအဖြစ်လိပ်ပြီးတော့ချင်းထဲကိုပြန်ဝင်သွားပါတယ်။အဘွားစစ်ကနှကောင်ရှုံ၍ဟက်ကနေရေမောလိုက်ပါတယ်။အဲ့မှာရောက်နေတာဘလောက်ကြပြီလဲတောက်တော့ကျိုးသူရဲ့နောက်ခက်လန်လန်မှထော်ကျိုးကလည်းဂျိုင်းနောက်ကိုအားပြီး၍ရိုင်ကြီးရိုင်တို့ရှောက်လာရင်သွားပြေးကပြုံးလိုက်ပါတယ်ငါခုမှဒီကိုရောက်လာတာပါငါနမရဲ့ဘာကိုမှမကြားလဲမကြားမြင်လဲမမြင်ပါဘူးအဘွားစစ်ကလည်းသူ့ကိုတစ်ချက်ကြည့်ပြီးခမ်းမြူးမြူးလေးပြုံးလိုက်ပါတယ်တော်ပါကိုမှမကြားသမျှမမြင်တာကိစ္စမရှိဘူးရွာကိုပြန်ချစို့ထော်ကျိုးကလည်းအဘွားစစ်ရဲ့စကားကိုချက်ချင်းနားမထောင်သေးပေနဲ့တုံဆိုင်နေပါတယ်ကောင်းကင်နတ်ဆိုးခိုင်းရဲ့ဂိမ်းချုပ်လီချန်ရှင်းကသူ့ရဲ့ဘဝတစ်လျှောက်လုံးညံပြင်းတာကြီးရင်ပြီးတော့စွမ်းအားကြီးမာတယ်လို့အများကလေးစားခံခဲ့ရပါမယ်နောက်ပိုင်းနှစ်တွေမှာသာနာစရာကောင်းလောက်အောင်လို့မိုင်မဲတဲ့အမားတစ်ခုကိုလုံမိခဲ့တယ်။အဲ့ဒါကတော့သူ့ရဲ့ online ငယ်တဲ့မျိုးဆက်တွေကကောဝေပြိုမတယောက်ကိုရုတ်တရက်ကြီးဆွဲလန်းသွားမိတာပဲ။အဲ့ဒီလိုဆွဲလန်းလို့လက်ရှိမရကိုတော့မှဆွန့်လုပ်ပြီးတော့အဲ့ဒီကိုယမငငယ်လေးကိုဂျင်းရအသေးပြကောက်ယူလိုက်တဲ့အတွက်ကောင်းငင်နဲ့စိုးကိုင်းတစ်ခုလုံးကိုအုပ်အော်တောင်းနေဖြစ်သွားခဲ့ရတယ်။ထော်ကျိုးကလည်းသူ့ရဲ့မှတ်ဉာဏ်ထဲမှာဇလန်တပုတ်ကိုခက်အေးအေးပြောပြလိုက်ပါတယ်
ဒါပေမဲ့အဲ့ဒီမင်္ဂလာဦးညမှာပဲလင်မယားအရာမမြောက်သေးခင်လီဂျီယာရှေ့ရဲ့မယားအစ်စ်ကလေးကသူ့ကိုလှုပ်ကြံတက်ဖြတ်ပြီးကောင်းကင်နတ်ဆိုးခိုင်းရဲ့နတ်ဆိုးကျမ်းစာကိုခိုးယူသွားခဲ့တယ်။ကောင်းကင်နတ်ဆိုးခိုင်းရဲ့အကြီးအကဲအားလုံးအခမ်းအောင်လေးချိန်နေရာကနေထွက်လာကြပြီးတော့လိုက်ဖမ်းကြပေမဲ့လေအဲ့ဒီကဝေပြူမကလွတ်အောင်လို့ထွက်ပြေးနိုင်ခဲ့တယ်။အဲ့လိုအဖြစ်မျိုးရှိခဲ့ရလား။အဖွားစစ်ကမသိနားမလဲဟန်နဲ့မေးလိုက်ပါတော့တယ်။အခုထိအောင်သူ့ရဲ့အရေးရောင်တော့မှမတွေ့ကြရတော့ဘူးတဲ့။ထော်ကျိုးကလည်းတုတ်ပြန်ပြောဆိုလိုက်ပါတယ်။ဖယားအဲ့တုန်းကဒီအဖွားကြီးလေးခြေထောက်တွေကိုနတ်ဖယားအစင်းကြီးရောက်အောင်လေ့ကျင့်ထားတဲ့သူတယောက်ပဲ။အဲ့တုန်းကဒီအဖွားကြီးကလည်းခြေထောက်တွေကိုနတ်ဖယားအစင်းကြီးရောက်အောင်လို့လေ့ကျင့်ထားတဲ့လူတယောက်အကြောင်းကြားဖို့လေ။ဒီခြေထောက်ကိုလူတွေကိုနတ်ခြေထောက်လို့ခေါ်ကြတဲ့အစင်းကြီးရောက်ခဲ့တယ်တဲ့။ကဘာမှာဘယ်သူမှသူ့ကိုမီအောင်မလိုက်နိုင်ဘူးဆိုပဲ။အဖွားစစ်ကလည်းတစ်ချက်ရည်ပြောလိုက်ပါတယ်။ဒါပေမဲ့တနေ့မှအဲ့လူကသူ့ရဲ့နတ်ဖယားလို့အမြန်နှုံးကိုခိုးယူတဲ့နေရာမှာသုံးလို့ရမှန်တည်သွားခဲ့တယ်။ခိုးယူတာကစိတ်လှုပ်ရှားစရာကောင်းလို့တဖြည်းဖြည်းနဲ့ဆင်းလာသွားပြီးတော့နောက်ဆုံးမှာတော့ဘယ်သူမှမဖမ်းမိရဲ့ကမ္ဘာအတော်ဆုံးတစ်ခုအဖြစ်နာမည်ကျော်ကြားလာတော့တာပဲ။စောရနတ်ဖယားဆိုတဲ့ပွဲနာမည်ရခဲ့ပေမဲ့သူကတကယ်ဒေါသထွက်စီခဲ့တဲ့တနေ့မှာတော့နတ်ဖယားတွေကအမိတ်ချမှန်လိုက်လေတလားပဲ။ထာဝရငြိမ်းချမ်းရေးအင်ပါယာရဲ့ဧကရိဒစိတ်တော်ကိုတွားအခုမှာပဲဧကရိအတိုင်းမင်းခံကသူ့ကိုဖမ်းသွားခဲ့တယ်။အဲ့ဒီတိုက်ပွဲမှာသူ့ရဲ့ခြေထောက်တစ်ဖက်ဆုံးရှုံးခဲ့ရပေမဲ့ဧကရိဒစိတ်တော်ကိုအရာယူပြီးတော့ဧကရိအတိုင်းမင်းခံရဲ့လက်ထဲကနေလွတ်အောင်ထွက်ပြေးနိုင်ခဲ့တယ်တဲ့။အဲ့ဒီနောက်မှာတော့သူ့ရဲ့အရေးရောင်တော်မှမမြင်ရအောင်ပျောက်ကွယ်သွားခဲ့တယ်။ဧကရိအတိုင်းမင်းခံကနတ်ဘုရားရဲ့အောက်ကနံပါတ်1လူတော်လို့နာမည်ကျော်ကြားပေမဲ့စောရနတ်ဘုရားကိုအမိန့်မပေးနိုင်ခဲ့ဘူး။တကယ်ဆိုသူကစောရနတ်ဘုရားရဲ့လက်ချောက်တစ်ဖက်ကိုတင်ထားပြီးပိုင်ရှင်ကိုပြန်ပေးဖို့စောင့်နေတော့ဖြစ်မယ်။အဖွားစစ်ကထော်ကျိုးကိုအထိပ်ပဲပပကြည့်လိုက်ပြီးတော့နှစ်ယောက်သားတဟားဟားနဲ့ရင်မောလိုက်ပါရယ်။အဖွားကြီးငါတို့အားလုံးကတရားရေးတာဒုက္ခိတတွေပါ။ထော်ကျိုးကလည်းသူ့ရဲ့ပြုံးကိုပိုး၍ပြုံးလိုက်ပါရယ်။ငါတို့မှလှုပ်ဝက်ချက်ကိုစီရှိကြတဲ့အပြင်တယောက်ရဲ့တမိုင်းကြောင်တယောက်မေးဖို့ကတိစကားထားခဲ့ကြပြီးသားလား။ဒီနေ့ကဆောက်ပြီးတော့ငါကလည်းစွန့်အားညာမချဖြစ်သွားပြီ။သူကကျိန်ဆိုလိုက်ပါရယ်။ငါဘာတခုမှမပြောတော့အဖွားစစ်ကနှာခေါင်းတစ်ချက်ရှုံလိုက်ပြီးတော့ချင်းအောင်ဆွဲပြီးတော့ရွာဘက်ကိုခြောက်သွားပါရယ်ကျုပ်ကိုကူညီဖို့တော့ကိုမူအားလာခေါ်တာလားထော်ကျိုးကကောင်းရဲလိုက်ပါရယ်ညအိတ်အဖိုးကြီး9ယောက်ကဒီလိုရိုးရိုးသေးသေးဖြစ်နေအောင်နင်းတိုက်ပွဲကဆွဲရင်လှမ်းကြီးငါတို့အားလုံးရွာကနေခံစားလိုက်ရတယ်ဒါကြောင့်နေ့ကိုသွားကြည့်ကြဖို့ရာလူကြီးကငါ့ကိုလွတ်လိုက်တာအဖွားစစ်ရဲ့မျက်နှာအမူအရာကပြင်းရင်သွားပြီးတော့စိုးရိမ်ပူပန်စွာမေးလိုက်ပါရယ်မူအားရွာကိုပြန်မရောက်လာသေးဘူးလားငါလာတဲ့တလန်းလုံးတော့သူ့ကိုမတွေ့ခဲ့ပါဘူးမကောင်းတော့ဘူးသူတို့နှစ်ယောက်သာဒုက္ခိတဘိုးဘွားကြီးရွာကိုတုတ်ချေတင်ပြေးသွားပါတယ်သူတို့ရွာကိုမရောက်မီပါပဲနေလုံးကြီးကဝင်သွားပြီးတော့အမောင်တူကမိုးကုတ်စဝိုင်းစီမှာမြင့်တက်လာသွားတယ်အမောင်တူကြီးကလည်းကောင်းကင်တခွေမှာမြင့်တက်မြင့်၍မိုးကုတ်စဝိုင်းတစ်ခုလုံးပြန့်နှံ့ပြီးတော့တဟဲဟဲအော်မီပြေးဝင်လာတဲ့ဒီရေလိုက်တစ်ခုပမာလမ်းကြောင်းတစ်ချောင်းရှိရဲ့အရာအလုံးကိုလွှမ်းမိုးခြုံဝါမြူသွားပါတယ်အဖွားစစ်ကလည်းရွာတွေကိုအသေးတန်ပြေးဝင်ပြီးတော့ချင်းမူကိုနေရာအနှံ့လိုက်ရှာသွားတယ်။မူကပြန်မလာဘူးလား။သူကလည်းအမော်တကောမေးလိုက်ပါတယ်။အဲ့ဒီညမှာတော့အမောင်တူကယောဂီတာဘိုးဘွားကြီးရွာတကူလုံးကိုလွှမ်းခြုံသွားပါတယ်။မမစိတ်ပူစရာမလိုဘူးအဖွားကြီး။ကျောင်းတကူကိုတည်း၍ချင်းမူကိုလိုက်ရှာတော့မဲ့အဖွားစစ်ကိုထော်ကျိုးနဲ့စီးစရာကတေဆောင်လာတဲ့ထန်းစင်ပေါ်မှာထိုင်နေရတာလိုက်ပါလာတဲ့ရွာလူကြီးကလည်းတားစီလိုက်ပါတယ်။သူကလည်းနှိမ့်သိမ့်တဲ့လေတံနဲ့ပြောလိုက်ပါတယ်။ဘာလို့သူကိုတင်းတင်းသားတွေအကုန်လုံးကိုတင်ပေးပြီးသူသာကောင်းကောင်းတည်ယူနိုင်ခဲ့ရင်မဟာမြို့ပြမှာရှင်းတန်အောင်လို့နေနိုင်ပါပါ။ကောင်းကင်ကအမောင်တူကြီးစိုးနေပြီ။နေခုထွက်သွားလို့ရတဲ့အလကားပဲ။ရွာလူကြီးရဲ့စကားကလည်းအဖွားစစ်ကိုဖျက်ရိုက်ချလိုက်တယ်လို့မျိုးရှိသွားပါတော့တယ်။ဒါပေမဲ့လည်းသူပြောတာကအမှန်ဖြစ်ကြောင်းအဖွားစစ်ကတီးလိုက်ပါတယ်။အမောင်တူကလည်းမဟာမြို့ပြတစ်ခုလုံးကိုလွှမ်းခြုံသွားပါပြီ။ချင်းမှုအသက်ရှင်နေထိုင်သေးနိုင်တာကိုဆိုလျက်သူတကယ်တော့ခဲ့ရန်လိုအပ်လိမ့်မည်မဟုတ်ပါ။အဲ့ဒီညကိုရှင်တန်လွတ်မြောက်နိုင်ပေမဲ့ချင်းမှုတည်ဆုံးသွားပြီဆိုလျက်ကြောက်ရွံ့သူကိုတည်ဆောင်၍လိုက်ရှာရမှအလကားသာဖြစ်သွားတယ်။သူ့မှာကြောက်စိမ့်လေဆွဲလည်းရှိသေးရပဲအဖွားစစ်ကလည်းဖြေသိမ့်လိုက်ပါရင်ချင်းမူရဲ့လေဘေးမှာကြောက်စိမ့်လေဆွဲကိုတတိရောက်ပြီးတော့လေ၎င်းကကလေးပေါင်းစာတယောက်ကိုတော့ကောင်းကောင်းကောက်ွယ်ပေးလိုက်ပါရင်
တိုင်းတာအကန့်အသတ်ရှိကြောင်းသိလိုက်ပါရီချင်မူကအရွယ်ရောက်လာပြီးဖြစ်၍ကြောက်စိမ့်လေစေအကာအကွယ်အလေးရောင်ကရေဘက်တဝိုက်ကိုသာနှမ်းချုံနိုင်ပါလိမ့်မယ်ဘာနဲ့ပါမူအားအဖွားစစ်ကလည်းတီးတိုးရီရွတ်လိုက်ပါရီမိသေးချပေါ့အသက်ရှင်နိုင်မှာပါချင်မူကစမ်းကြဲသားရဲ့အုပ်နဲ့အတူပြင်းရင်းနဲ့သူတို့ရှေ့မှမြေပြင်မှာခြိုင်ဝမ်းတစ်ခုအဖြစ်သို့ရုတ်တရက်နှိပ်လျောသွားကြောင်းတွေးလိုက်ရပါတယ်ကြီးမားတဲ့ရင်ပြင်ကြီးတစ်ခုနန်းတော်ပြန်မြောင်းထေဝါခန်းတော်လာတဲ့မြို့စင်မြေကြီးများအစာရှိတဲ့ရှေးလျာအတိုင်းမပြုတ်မပြင်းရှိတဲ့အဆောက်အဦဖြတ်မြောက်ကခြိုင်ဝမ်းတစ်ခုလုံးနေရာအနှံ့ရှိပါတယ်ရှေ့မှာလူနေမျိုးပြတစ်ခုတကယ်ရှိနေရပဲချင်မူကလည်းရေရော့လိုက်မိပါတယ်အဲ့ဒီအဆောက်အဦဖြတ်မြောက်ရဲ့အရှိတတဲ့ခြိုင်ဝမ်းအဝင်ထွက်မှာတော့မြန်မာတွေမုတ်ဦးဝင်ပေါက်ကြီးတစ်ခုရှိနေပါတယ်စတဲ့ကြောက်တိုင်လုံးကြီးများကအဲ့ဒီမုတ်ကူရဲ့ခန့်တယ်မှုကိုအားဖြည့်ပေးနေပြီးတော့အဲ့ဒီစတဲ့ကြောက်တိုင်လုံးကြီးတိုင်းစီမှာတော့အထက်စီကိုရပ်ပတ်တက်နေတဲ့ငကာရုပ်တို့များထွင်းထူထားပါရီစမ်းကျဲတဲ့သားရဲ့အုပ်ကလည်းအဲ့ဒီမုတ်ပဝါစီကိုဥတီပြီးတော့အသေးအံပြေးလွှားနေကြပါရီချင်မူကလည်းကောင်းကင်ထက်ကိုတစ်ချက်မော့ကြည့်ပြီးတော့ခေါင်းတစ်ခုလုံးကျင်းတက်သွားပါရီအမောင်တို့ကလည်းဂျိုင်ဝမ်စီကိုမေရီဦးတုံချလိုက်တယ်လို့နေစင်းလာပါတော့တယ်ရောက်လာပြီသူရဲ့ထဲမှာအားကောင်းချစ်ပြီးတော့အော်ဟစ်လိုက်မိပါရီအမောင်တို့ကလည်းမကြမီမျိုးပြတ်မဟုတ်ဦးပေါက်ကိုရောက်ရှိပြီးတော့ဖုံလန်ဝါမျိုးသွားပါတော့မေချင်မူရဲ့ဘေးမှာပြေးလွှားနေတဲ့စမ်းကျင်သားရင်များကလည်းအဲ့ဒီအဖြစ်ကိုအာရုံခံမိတယ်လို့ဝရုံသုံးကဖြစ်လာကြပါရီမုတ်ပေါက်စီကိုရခင်ခတ်တဲ့ပို၍အားကုန်ဆိုင်ပြေးလာပြီးတော့တတိလက်လို့ဖြစ်နေကြတဲ့သားရင်များကိုတွန်းတိုက်တက်နေသွားကြပါရီယခုအချိန်ကတီတီငိမ့်ငိမ့်နဲ့အစီအစဉ်တကြသွားနေရမယ့်အချိန်မဟုတ်ပါရှေ့တူရူမမျိုးပြက်စီကိုအမောင်တို့မကြမီရောက်အောင်မသွားနိုင်ခဲ့လျင်တော့အသေးဆုံးနဲ့တေးကြရပါလိမ့်မယ်ချင်မူကလည်းအရှိကိုအသေးတန်ပြေးလွှာရင်းနဲ့ကြီးမော်ရဲ့တတဝါစန်းကြီးတကောင်ရဲ့အမီးကိုလမ်းဆွဲ၍ခိုးစည်းလိုက်ပါရီအဲ့ဒီတတဝါစန်းကြီးကလူသားတယောက်သူ့ရဲ့အမီးမှာတွဲကိုပါလာတာကိုတတိမမူပြီးပဲနဲ့ထဲဝါခန်းကြားတဲ့မဟူရတောင်ကြီးတစ်လုံးရှိမှာရွေးလျားတကယ်သူရှေးတူရူကိုသာအားစိတ်ပြေးသွားပြီးတော့လမ်းကြောင်းတစ်လျှောက်ရှိအကြောသားရဲ့အားလုံးကိုတွန်းတိုက်နင်းချသွားပါတယ်အဲ့ဒီတတဝါစန်းကြီးဖြတ်တန်းသွားရလမ်းတစ်လျှောက်မှာရှိတဲ့သားရဲ့အချို့ကလည်းသူ့ရဲ့အမီးကိုလှမ်းခုန်ဖတ်၍တွဲကိုစီးကမြို့ပြန်တဲ့ကိုလိုက်ပါလာကြပါရီဂျေမူတတဝါစန်းကြီးရဲ့အမီးကိုတင်းတင်းဖတ်တွေရင်းနဲ့အောက်ကိုငုံကြည့်လိုက်အောင်နေ့ချိန်မှာစူရဲ့ရန်လိုခဲ့ကြတဲ့စန်းကျိတ်သားရဲ့မြောက်အားလုံးကယခုအကြောက်ရွံ့မှုနဲ့တဆက်ဆက်သုံးရင်နေကြောင်းတွေးလိုက်ရပါရီသူတို့ရဲ့အသက်ဓာတ်မြင်မြန်လေးအတော့တတဝါစန်းကြီးရဲ့အမီးကိုတွေ့ကပ်နေကြပါရီနောက်လန်းလန်းမှာတော့လီမြင့်မလူငယ်လေး9ယောက်ကတတဝါစန်းကြီးရဲ့အနောက်မှာအသေးအတန်လိုက်၍မြို့ပြစီကိုရုံသုံးကပြေးလာနေကြပါရီနောက်ဆုံးမှာတော့တတဝါကြီးကမုတ်ပေါ်ဝါကိုအမုံတို့ဝါမျိုးမသွားမီလက်မတင်လေးမှာပဲအားကုန်ထုတ်၍မြို့ပြတဲ့ကိုလေမောင်နိုင်တစ်ခုပမာဝင်ရောက်နိုင်ခဲ့ပါတော့တယ်။တစ်ချိန်တည်းမှာပဲလီမြင့်တပည့်သား9ယောက်ကလည်းမုတ်ပေါက်တဲ့ကိုပြေးဝင်လာကြပါတယ်။ဒါပေမဲ့လည်းအဲ့ဒီ9ယောက်အနက်3ယောက်သာအမောင်တို့ကလွှမ်းခြုံမျိုးဝါချင်းကိုမပြုတ်မီပဲဝင်ရောက်နိုင်ခဲ့ကြပါတယ်။အချိန်မီဝင်လာနိုင်ခဲ့ကြသူများကတော့အကူကြီးချွေအမချမ်းနဲ့အခြားလူငယ်တယောက်ဖြစ်ပြီးတော့ဂျန်နဲ့2ယောက်များတော့စံကြီးမြင့်တမြင့်စားများနောက်ကျသွားပါရီသူတို့2ယောက်အနက်တယောက်ကလည်းလက်တစ်ဖက်သားမုတ်ပေါ်အတွင်ဝင်ရောက်နိုင်ခဲ့ပါရီတခြားတယောက်ကတော့ရှေ့ပိုင်းတစ်ချက်လုံးဝင်ရောက်လာနိုင်ခဲ့တော့လေသူ့ရဲ့ခန္ဓာကိုယ်နောက်ပိုင်းတစ်ချက်လုံးကအမောင်တို့ကတိတ်ယူဝါမြေသွားပါရီအကိုကြီးချီကလည်းမုတ်ပေါ်အတွင်ရောက်လာတာနဲ့တမဟုန်ချင်းသူ့ရဲ့ညီငယ်2ယောက်ကိုဆွဲခေါ်ရန်ကြိုးစားလိုက်ပါရီမျက်စိရှိမှတော့မြင်နေရတဲ့လက်ကိုကိုင်၍အားကုန်ဆွဲယူလိုက်အောင်ကျောင်းမပွဲရအယိုးစုဖြူဖြူကြီးတစ်ခုသာအမောင်တူတွေကထွက်ပေါ်လာပါတယ်။အကိုကြီးချီနောက်တယောက်ထံကိုမရောက်မိမှာပဲအဲ့ဒီတယောက်ကမြေပေါ်ကိုလဲပြိုသွားပါတော့တယ်။အသက်ရှင်ကြံရစ်တဲ့လေးမြစ်တပည့်သားများအားလုံးရဲ့သွေးများကတောင်တင်းအေးခဲသွားပါတယ်။အဲ့ဒီလူငယ်ရဲ့အရှိချမ်းမှာအသွေးအတောက်နဲ့အဝတ်အစားများကလည်းအကောင်းပကတိရှိနေသေးတော့လေခန္ဓာကိုယ်နောက်ပိုင်းတစ်ချမ်းလုံးမှာတော့အမောင်တူတွေကအမျိုးမြည်မသိတဲ့တတဝါများရဲ့ကြိုက်ခဲဝါမျိုးချင်းခံလိုက်ရတဲ့ပမာအယိုးကြီးတာကြမ်းမာတော့တယ်ဒီမုံတူကြီးကဘာလို့ရှိနေရလဲအမချင်းကလည်းစူးစူးရှက်ရှက်အော်ဟစ်လိုက်ပါရယ်အမောင်တူတွေမှာဘာလို့ရှိနေရလဲအကိုကြီးချီကသူ့ကိုယ်သူပြန်တီးငိမ့်အောင်ကြိုးစားထိန်ချုပ်ပြီးတော့တပ်ပြင်းမောတစ်ခုကိုတုံရီစွာမှုတ်ထုတ်လိုက်ပါရယ်တေချင်းတယောက်ကမိအိမ်လေးတစ်လုံးဟုံးကနေငိမ့်သွားတယ်လို့ပဲငါတို့ရဲ့ညီငယ်2ယောက်ကရဲစွမ်းတက်တီနဲ့ပြေးဆောင်ကြပါပြီ။သူတို့ကမိစ္ဆာနှစ်စိုးကိုရှင်းလင်းမှုစူးစမ်းရင်းနဲ့သူရဲကောင်းဆက်ဆက်သိဆုံးခဲ့ကြရတာ။သူကလည်းတီကြည်လေးနဲ့စွာပြောလိုက်ပါရီ။အဲ့ဒီမိစ္ဆာကောင်တွေကအမောင်တို့ကိုအတုံးချပြီးငါတို့ကိုတတ်ဖို့အတွက်ဒီမျိုးပြက်စီကိုတမင်တက်နောက်ဆုံးအချိန်မှလာခဲ့တာ။အဲ့ဒီကောင်ကဒီမျိုးပြက်တဲ့တနေရာမှာရှိမှာပဲ။
အမောင်တို့ကနေရာတိုင်းမှာရှိမှတော့ဒီကောင်ကျွန်တော်တို့လက်ကလွတ်အောင်လို့မပြေးနိုင်ပါဘူးအသက်ရှင်ကြံနေခဲ့တဲ့လူငယ်ကလည်းပြောလိုက်ပါတယ်သူ့ရဲ့လေတန်းကတရေရိပ်တက်နေတဲ့ဒေါသအမျက်ကိုခံစားမိနိုင်ပါတယ်ဂိုင်းတူညီကိုများသိဆုံးရခြင်းကသူ့ကိုမြင်မြစိတ်ထိခိုက်စေကြောင်းမြင်သာပါတယ်ဒီကောင်ကိုလိုက်ရှာကြစို့အဲ့မိတ်ဆောက်ကောင်ကိုအပိုင်မိုက်အချစ်တစ်ခုတ်ဖြစ်ပြီးတော့ကျွန်တော်တို့ညီကိုတွေအတွက်လက်စားချေရမယ်ဟိုမှာအဲ့ကောင်တတဝါစန်းကြီးရဲ့အမိပေါ်မှာချင်းမူကလေးခုံစင်းလာတာကိုမြင်တဲ့အခါအမချင်းကလည်းဒေါသတက်ကြီးနဲ့အော်ဟစ်လိုက်ပါတယ်မိတ်ဆောက်ကောင်နေရာငါမောင်လေးနှစ်ယောက်ကိုတေးအောင်လုပ်ပြီးမှပြေးကျင်သေးရဲ့ပေါ့ဟုတ်လားသူရဲ့ဆွဆွဲချက်ကြောင့်ချင်းမူကလေးစိတ်တူသွားပါတယ်နေလိုပဲငါတော့ကိုအကြောင်းမရှိအကြောင်းရှာလိုက်နေရမဟုတ်ဘူးလားနေလိုဘာသာညရောက်တဲ့အထိလိုက်လာတာလေသူတို့တည်တာဘာကိစ္စငါကြောင့်ဖြစ်ရမှာလဲနေလိုကိုဘာတကူမှထီပါမိတာမရှိပဲနဲ့ငါတက်ကိုရန်ရှာဖို့လိုက်လာကြတာဒီနေရာမှာအပြစ်မရှိတဲ့သူကငါမဟုတ်ဘူးလားအမချင်းကလည်းအန်ကိုတင်းတင်းကျိတ်လိုက်ပါတယ်ငါ့ကိုလာညင်းရဲသေးရဲ့မိတ်ဆောင်ကောင်နေတော်မိတ်ဆောင်မချင်းမူကလေးတော့ပေါ်သွားပြီးတော့အော်ဟစ်လိုက်ပါတယ်ဘဘနဲ့ငါကအဝိချုပ်ကိုတမိန်တကောင်ပဲတတ်တာအဲ့ဒါကိုနင်တို့ကမိတ်စာလို့ခေါ်တယ်နင်တို့ကြောင့်တော့တမင်တအုပ်လုံးကိုတတ်ခဲ့တာမဟုတ်လားဒါနဲ့မြငါ့ကိုမိတ်စာလို့ပြောရသေးတယ်နော်အခုကြီးချွေရဲ့မျက်နှာတစ်ခုလုံးမဲမောင်သွားပြီးတော့ရှေ့ကိုဒိုးထွက်လာပါတယ်ဒီမိတ်စာကောင်လေးအောင်ငါတို့ရဲ့ရင်ထဲကခံယူချက်တွေပြတ်ပြောင်းအောင်လို့လုပ်တဲ့နေရာမှာအတော်ကျွမ်းကျင်တာပဲငါတို့အချိန်ကုန်၄ကုန်ခန်းနေရမလို့ဒီကောင်ကိုတတ်တာပြက်လိုက်အဲဒီစကားအဆုံးမှာတော့သူတို့၃ယောက်သာတိုက်ခိုက်ရန်ပြင်လိုက်ကြပါတယ်ဒါပေမဲ့လည်းသူတို့ကအဲ့လိုလှုပ်ရှားလိုက်တာနဲ့ခက်အုပ်မှန်ဖီတန်တတန်အောင်ထွက်ပေါ်လာပါတယ်အဲ့ဒီတန်ကလည်းမိသည့်နေရာမှာလာရာကိုစူဆန်ကြည့်မိတဲ့အခါမှာတော့သူတို့ရဲ့ရင်ထဲမှာတုံးလုံးချောက်ချားသွားပါတယ်အဲ့ဒီမြို့ပြအတွင်းမှာတော့စမ်းကြေသားရဲများတိမ့်ချီပြီးတော့စူစီမိနေကြပါတယ်ကိုယ်နေမြင်းနဲ့ကိုအပိုင်စားနေနိုင်တဲ့စွမ်းအားကြီးသားရဲများပင်ပါပါသေးတယ်အဲ့ဒီသားရဲများအားလုံးကသူတို့၃ယောက်ကိုစူရဲရန်လုံးစွာစိုက်ကြည့်နေကြပါတယ်တခုခုမာရွေးနေပြီးမှတီးလိုက်တဲ့ဖြင့်အကိုကြီးချီအောင်နောက်ကိုခြေတလန်းဆုပ်လိုက်မိပါတယ်အဲ့ဒီအပြုမှုကိုတိုက်ခိုက်ရမလုပ်တော့ဘူးလို့မှတ်ယူပြီးတော့ပဝင်းချီရှိသားရဲများအားလုံးငြိမ်ချသွားပါတယ်ချင်းမူကတော့အဲ့ဒီမြင်ကွင်းကိုဗဇက်အဟောင်းသားကြည့်ရှုမိလိုက်ပါတယ်ပုံမှန်အားဖြင့်နေခဲ့မဲ့အချိန်မှာမဟာမြို့ပြက်ရှိစံကျေသားရဲများကတကောင်နဲ့တကောင်နေမြေလူကြောင့်တားကောင်လိုက်ကြနေတိုက်ခိုက်ကြိုက်ခဲနေကြသူများဖြစ်ပါတယ်ဒါပေမဲ့လည်းညအချိန်ရောက်လာတဲ့အခါမှာတော့အားလုံးညီညီညွတ်ညွတ်တက်တဲ့ရှူရှူဖြစ်သွားကြပါတယ်အဲ့ဒါကလည်းထူဆန်လာတဲ့မြင်ကွင်းပင်ဖြစ်ပါတယ်ကြည့်ရတာစံကျေသားရဲတွေကဒီလူနေမြို့ပြက်ထဲမှာဆိုရင်မတိုက်ခိုက်ကြဖို့စီမင်းတတ်မှတ်ထားရတဲ့တဲ့ချင်းမူကလည်းအဲ့ဒီအချင်းရောက်ကိုတွေးမိပြီးတော့မျက်တောင်ပုတ်ခတ်လှုပ်လိုက်ပါတယ်။ဤနေရာမှာရှိတဲ့တာရဲများစွာကကပရံများဖြစ်ကြတယ်။တို့သည့်တိုင်အောင်ဤမျိုးပြအတွင်းမှာတော့တကောင်နဲ့တကောင်ထိပွားခြင်းမရှိတာကိုကြည့်၍ချင်းမူရဲ့တွေးဆချက်ပုံမခိုင်မာလာပါတယ်။စံကျေတာရဲများကညက်ရှိကြောင်းရွာမလူကြီးများကအမြဲတစေပြောခဲ့ကြပါတယ်။အစောပိုင်းကတွေးခဲ့တဲ့မိစ္ဆာများဝင်မှာကောင်းလေးတည်စားရည်စကားတို့ကိုပြောနိုင်စွမ်းရှိတာကိုကြည့်ချင်းဖြင့်အဲ့ဒီစမ်းရည်သားရဲများကအခုလိုမျိုးစီးမြင့်မျိုးချမှတ်ထားသည်မှာဖြစ်နိုင်ပွဲရှိပါတယ်။အခုကြီးချီကလည်းချင်းမူကဲ့သို့ပင်ကောက်ချက်ချမိပြီးတော့တက်ပြင်းတစ်ချက်မှုတ်ထုတ်ကတီတိုပြောလိုက်ပါတယ်။ဒီညတော့ဘာမှမလုပ်ရှားပဲနေကြအောင်စို့မနက်နေထွက်မှဒီကောင်ကိုတတ်ကြမယ်။အမချင်းနဲ့ကြံတဲ့လူငယ်ကလည်းခေါင်းငိမ်လိုက်ပါတယ်။ချင်းမူကလည်းပတ်ဝန်းကျင်ကိုလှည့်ပတ်ကြည့်ရှုလိုက်ပါတယ်။အဲ့ဒီနေရာကတော့တောင်ကြားချိုင်ဝဲအတွင်မှာမြို့ပြတစ်ခုပမာများစွာကျယ်ဝန်းလှပါတယ်စံကျေသားရဲများကမြို့ပြထဲမှာအနှံ့နေရာယူထားကြပါတယ်နေရာအနှံ့ဆိုသည့်တိုင်ရင်ပြင်နေရာကတော့ချွင်းချက်ဖြစ်ပါတယ်ရင်ပြင်ပေါ်မှာတော့လူရိုးစုများရာချီရှိနေပါတယ်အဲ့ဒီရိုးစုအားလုံးကအဘိုးတန်ဝေကောင်းစားလာများဝေဆင်ပြီးတော့မြည်တို့မြည်ပုံသေဆုံးခဲ့ကြမှမသိကြပါဒါပေမဲ့လည်းရင်ပြင်အနီးကိုချင်းကပ်သွားတဲ့အခါမှာတော့တစုံတစ်ခုကိုကောက်ချက်ချနိုင်ပါတယ်ဒီလူတွေအားလုံးကမိမတွေကြီးပဲထူးဆန်းတာကတော့အဲ့ဒီအမျိုးသမီးများကတညီတညာတဲ့တင်မလေးကိုထိုင်လျက်သေဆုံးနေကြခြင်းဖြစ်ပါတယ်အယုစုအတန်း15တန်းရှိပြီးတော့တန်းလျင်15ယောက်ထိုင်နေကြပါတယ်ကြီးရတာကတော့သူတို့အားလုံးကျင့်စဉ်ထိုင်နေကြတဲ့အခိုက်မှာပဲကတ်ဆိုးကြီးကကြားရောက်လာပြီးထပြေးဖို့ကြိုးစားရန်ပင်အခွင့်အရေးမရခဲ့ဟန်တူပါတယ်ချင်းမူကတော့ရင်မြရဲ့အရှိကိုရောက်ရှိလာပြီးတော့ဂယုတက်ဆိုင်စစ်ဆေးကြည့်လိုက်တဲ့အခါပထမတန်းရဲ့အရှိမှာခေါင်းဆောင်ဖြစ်ဟန်ရှိတဲ့အယိုးစုထိုင်လျက်သားရှိနေကြောင်းတွေ့လိုက်ရပါတယ်။အဲဒီခေါင်းဆောင်အပေါဝင်အယိုးစုအားလုံးကတနေရာလေးကိုတော့မျက်နှာမူထားကြပါတယ်။သူတို့ရဲ့မျက်နှာမူရောက်ကခဲလန်းလန်းမှမဟုတ်ဘူးဝါကြီးဖြစ်ပါတယ်။အခုကြည့်ဒီမကြည့်အောင်မချင်းရဲ့မျက်လုံးများအယောင်တက်သွားပြီးတော့ရေမြင့်စီမအယိုးစုများထံလက်ညှိုးထိုးပြလိုက်ပါတယ်။ဟိုယိုးစုတွေရဲ့လက်ထဲမှာအဖိုးတိုင်ရဲနာတွေအယိုးစုတစ်ခုမှရဲနာတစ်ခုပဲ
အခုကြီးချီကလည်းညွန်ပြရာကိုလမ်းကြည့်လိုက်ရင်လည်းရင်ထဲမှာဝုန်းလိုက်ခြင်းပကုံပေါက်သွားပါတယ်။ရိုးစုများကရဲနာပစ္စည်းမျိုးစုံကိုကိုင်ဆောင်ထားပါတယ်။အဲဒီရဲနာများကရဲနာစီချဲထားတဲ့ဓာတ်များမြေမီရက်များကြောက်စိမ့်လေဆွဲများအဖိုးတန်ကြွေပန်းအိုးများအခြားလက်နက်မျိုးစုံများဖြစ်ကြပါတယ်။၎င်းတို့ကယခုမှသွန်းလုပ်ပြီးကသာရှိသေးတဲ့ကဲ့သို့တလက်လက်တောက်ပါနေပြီးတော့ထွေးခဲ့တဲ့ရဲနာများဖြစ်ကြောင်းသိတာလှပါတယ်။ရဲနာများကြားမှာတော့မျက်စိကျစရာအကောင်းဆုံးကခေါင်းဆောင်အယိုးစုရဲ့လက်ထဲမှာဘောလုံးမျောနေတဲ့ပလေလုံးကြီးဖြစ်ပါတယ်။အဲဒီပလေလုံးရဲ့အတွင်းမှာတော့ခက်မုံမုံမြူကုန်းငွေများလှဲ့လေနေဟန်ရှိပါတယ်။ရေမြေကလည်းတကယ်ရဲနာတိုက်ကြီးဖြစ်ပါတယ်။ငါတို့သာဒီရဲနာတွေကိုအရယူနိုင်ခဲ့ရင်အမချင်းကလည်းတီးတိုရေရွရင်းနဲ့အသက်ရှူတမ်းများပြီးမမှန်ခြင်းဖြစ်သွားပါတယ်။လီမြေအကြီးကဲ9ယောက်ရဲ့ရဲနာတိုက်ပြင်အဲ့ဒီရင်ပြင်ရဲ့တစိမ့်တစ်ပိုင်းစာများမရှိပါဘူး။သူတို့3ယောက်သာအဲ့ဒီရဲနာများကိုရယူနိုင်ခဲ့လျင်တီးကြခိုင်းတစ်ခုပင်ထောင်နိုင်နေမဟုတ်ပါလား။အခုကျွေးရဲ့အကြီးများကလည်းလှုပ်ရှားသွားပြီးတော့ရဲမောလိုက်ပါတယ်။ကောင်းငင်မောင်ကငါတို့ကိုမျက်နှာသာပေးလိုက်တာပဲ။ပြင်စမညီလေးအဲ့ရဲနာတွေတော်ယူလာခဲ့အဲ့လူငယ်ကသူ့ရဲ့ပြောစကားကိုနားထောင်ပြီးတော့ရင်းမြစ်ထဲကိုဝင်သွားပါတယ်ဒါပေမဲ့လည်းသူတို့ဝင်သွားတဲ့အခိုက်မှာပဲမြင်းမီရဲ့တခုရဲ့မြင်းမီမြင်းများကညင်သားစွာလှုပ်ခတ်လာတာကိုမြင်တွေ့လိုက်ရပါတယ်အဲ့ဒီမြင်းမီမြင်းများကလည်းတပြေးပြေးရှည်ထွက်လာပြီးတော့အမြင်တစ်ခုကအသက်ဝင်နေသည့်ပမာသူ့တံကိုရွေလျားလာပါတယ်အဲ့ဒီမြင်းမီကလည်းအလွန်တရာသေးမြင်လာတဲ့ဝိညာဉ်မွေးတစ်ကောင်ပမာဦးအောင်ထိပ်ဖြားကိုမော့၍အဲ့ဒီလူငယ်ကိုစစ်ဆေးကြည့်ရှုလိုက်ပါတယ်အခုကြီးချွေအဲ့လူငယ်ရဲ့အတန်းကတုံရင်နေပြီးတော့ခေါင်းကိုနောက်ပြန်မလဲရဲပဲသူ့ရဲ့အကူကြီးကိုအော်ခေါ်လိုက်ပါတယ်ဒီအိမ်နာရဲ့ပိုင်ရှိတွေကတိတ်နေပါပြီအကူကြီးချီကတီကြီးလေးနဲ့စွာပြောလိုက်ပါတယ်စိတ်မပူနဲ့ပြေစမညီလေးအကူကြီးချီရဲ့စကားမဆုံးမီမှာပဲမြင်းမီမြင်ကလည်းလျက်စည်းလက်တလို့ရှေ့ကိုတိုးဝင်လာပြီးတော့ပြေစမညီလေးရဲ့မျက်လုံးကိုထိုးပေါက်သွားပါတော့တယ်တခြားမြင်းမီမြင်များကလည်းပြန်ဝဲရောက်ရှိလာပြီးအဲ့လူငယ်ရဲ့မျက်လုံးနှစ်ဘက်ကိုထိုးပေါက်ဖြစ်ပါတော့တယ်သူကပါဇက်ကိုဖွင့်ရပြီးတော့အော်ဟဲ့လိုက်တော့လေအတန်ထွက်မလာပါဘူးချင်းမူကတော့အနီးကပ်ရှိနေသဖြင့်အဲ့လူငယ်ရဲ့ခန္ဓာကိုယ်မှာလင်းမြစွာ၆ခဲရှုံသွားလာပြီးတော့တမဟုံချင်းအယိုးပေါ်အရေးတင်အလောင်းကောင်ဖြစ်သွားကြောင်းမြင်တွေ့လိုက်ရပါတော့တယ်မြင်းမီရက်ကအဲ့ဒီမြောက်နဲ့ရက်မသွားဘဲနဲ့အလောင်းကောင်ကိုဆက်လက်ရစ်ပန်နေပါတယ်များစွာမကြလိုက်ပဲနဲ့အလောင်းကောင်ရဲ့အယိုးများနဲ့အခုများကလည်းအရေးပြောကြသွားပြီးတော့ချမ်းပြေမှာတော့အဝိဆာတစုံနဲ့ဖက်နဲ့တည်ရန်သာကြံ့ရစ်ခဲပါတော့တယ်